โลกะโตมานะชิยะกงโตลุณะญะมาตัตตะวะปองโตเถสังเฆโทเมตโตตีละโกตมาธิโกปัญญาโกวิมุตติโกวิมุตติญาณะตัตตะนะกงโตโตภิญจีเมตโตมุตติตัจจังสิโกเยญะโนเยปุโสเยเตโยติเลเมตจุญญะกาไถโตมุโต พระญาติโยมทั้งหลายเตียาติโยมทั้งหลายสงฆ์เยรณาตารารมญาติโยมทั้งหลายสงฆ์เยรณาโทเยรณาญาติโตมาโตอิโกโยจิสวาอายุจุจะโตฤยโยติสวาสิโกกุโสภูมิวะมันสโยปรณัยยะโตกามุกุโตกังสีรณาโตจังอาลโนเตนตรรังบังโตติจัญญามามาฉัญญันตา ที่ดีสูงสูงอนาคตเก่งเก่งเช่นโลกาลุตาตองจูตาธนาโรมยาจีเอกองจูยาโรอายาบายาเตโฮพิสิเปนัยยาโรดีเนี่ยมิมิเอบวัตตาตาตองจูอสิพิเศษโตเตียธรรมยาโรชัญญันตานาอัตุขวัญยาเยดีวะมาเวเตียตุยเตียติยาโตตุโรโลกุญญาโลกยาพิจารณาสี ကလောလိုက်ဆိုမယ်အရှင်ဖရာရှင်ဘုရားတိတော်များသည်တိတော်များသည်ဖရာတရားဖရာတရားသံဃာအပြင်သံဃာအပြင်သုံးပါအစုံသုံးပါအစုံယေသရဏဂုံနဲ့ယေသရဏဂုံနဲ့သာဝတိကအရှိပါတိနာကိုသာဝတိနာကိုဘိမိတို့ဘိမိတို့ဂျီမန်တာတိဂျီမန်တာတိကလတ္တံဟော ตัญญีตัญโยทีตะวันตะโสติขายวายิพะยาขายวายิพะยาอิติละกุโตติอิติละกุโตติทุกขะขะเตสัมมาสัจเจชุญญียามังชุญญียามังจะนิพพังโตจะนิพพังโตติยะมยาสวาติยะมยาสวายัมมะอุจุไนจาสัมมาสัจเจทุกขะกุโตสัมมาสัจเจพะยา อัตตมาทีนะสมาธิสังอัตตมาทีนะสมาธิสังเตวิเนเนเตนะอะตาเป็ดตอดอกเนี่ยเนรัยยะยะเนี่ยธรรมะตะเป็นอ่ะปัญญาดิญาปีบ่ปะเกียวอืม เสียรอมาเนี่ยบ่มากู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 
သူကလည်းနိုင်ဟောပြရမှာသုံးနိုင်မနေဘူးကျင့်နေရတယ်လို့စဉ်းစားရင်လည်းပြောနေတယ်ဒီနေ့ကျင့်နေတယ်တနည်းလုံးပါဒီတပွဲပဲမင်းညာဘုရားဝင်တက်ပြန်ဘယ်နှမလားရှင်ညဝါကြည့်နေတယ်ပါပဲเนาะရှင်ညဝါပါဘုရားကဟောတယ်တော်သေးတာပေါ့ရှင်မြတ်ပြောက်တော့ဟာကဲဆိုင်ရအောင်ဒီနေ့သာသနာတော်နေ့2553ခုနှစ်သာတက်တဲ့1352ခုနှစ်တကူလာပြီးရောရှင်ရဲ့ပရိနိဗ္ဗာန်တဆင်းပြင်းနဲ့လေးလာတိုင်း6ရက်နေ့ညညာချင်းဇာဝတိုင်းကြည့်မြင်နိုင်လို့နဲ့ဥကျေဘုလားမိသားစုများနဲ့ကျောင်းဆရာကတော့ဓမ္မဆွေတော်ပြောတော်ဟုတ်ပါပါသူတော်ကောင်းတို့ပေါင်းစုံညီညာဆင်ကျမပူဇော်တော်ဒုတိယအကျင့်
ธรรมปรุษาตะเป็นองค์เขาจะอ่านต่อพุทธกาลนี้เกิดปิดาวุตุปาลีโดมาพุทธศาสนาเนี่ยเขาจะรู้ต่อการระบุกุชิกันดาวาสินเขาจะอ่านต่อตัววันเนี่ยธรรมะมีดีโนเดียร์သိနေပါတယ်ဘုရားနဲ့ဓမ္မလို့တရားမျိုးမှတ်မိအောင်ဒီတော့လည်းမှတ်ပါဟုတ်လားမှန်ပါဗျာဒါကြောင့်တရားတော်ကိုမောအကြာမြေမနာကြားမိတရားတွေပိုင်းစဉ်ဖြစ်တော်မူသောဘုရားဆရာကိုယ်တော်မြတ်ကြီးနဲ့တော်ကအနန္တနာနာပါးရဲ့ကိုယ်ကျေးဇူးအာယုံကြီးဖို့ပြီးတော့ကတော်ပူဇော်ကြရအောင်အလိုလေရပြီးဖြစ်ပါလေဘုရားရှိခိုးနေတာဖြစ်တဲ့ဗုဒ္ဓတော်ကြီးသဝဉ္ဇီစားတဲ့နန္ဒနန္ဒကဘဘုရားရှိခိုးဘုန်းကြီးတော်နဲ့ပဲတန်မြန်ရွှဲပြီးတော့လေးလေးလေးရုပ်ပတ်ပူဇော်ရင်အလုံးတူတူပူဇော်ရတဲ့အောင်ဩရဣဒရံတူတောင်းလေ
လူဘဝရဲ့ဘဝတစ်ခုကိုဣဒရာတော်မာယာထားတဲ့လူဘဝလေးသည်တကယ်ကိုတတ္တတို့လိုအချိန်လေးပါလားရေလို့ယတဝဉ္ဇဉ်ဖြစ်ခြင်းဖြင့်သဝေအချိန်ရင်ပြည့်၍ဒီပံမိမိဘဝရဲ့မှာဖြင့်ဓမ္မဆိုတဲ့ကျွန်းကိုဝါမိမိဘဝရဲ့မှာဓမ္မဆိုတဲ့အလင်းရောင်ကိုကိရာသာနေတိုင်းနေတိုင်းအချိန်တိုင်းမှာကောင်းစွာမသွေးကြိုးစား၍ပြုအပ်ပါပြီတော့တည်ဣဒရံဣဒနံပညံဣဒရံဣဒာဇီဝိတံပေးတဲ့ပါဠိတန်ကြာလို့မကြောက်ပါနဲ့အကုန်လုံးရှင်းပြပါဦးဟုတ်လားဘုရားရှင်တော်များမိန့်လိုက်တဲ့ဒီစကားလေးရဲ့အဓိပ္ပာယ်ကခြေသားခြေသမီးတို့သင်တို့ရဲ့ဘဝမှာပိုင်ဆိုင်ထားတဲ့ပစ္စည်းတွေမျိုးစုံရှိပါတယ်လောကလူတွေပြင်းရဲ့စကားနဲ့ပြောနေတဲ့အပြင်ပစ္စည်းလိုခေါ်တဲ့အိုအိမ်တိုက်တာချမ်းမြေမော်တော်ကားစားတဲ့လူမြင်တဲ့ပစ္စည်းတွေအတွင်ပစ္စည်းလိုပြညာထားတဲ့သိရှင်ငွေရဏာပစ္စည်းတွေသင်တို့ဘဝရဲ့မှာပိုင်ဆိုင်ထားကြတာရှိပါတယ်ရှိလားမရှိလားပြိတိုင်းချမ်းသာခြင်းရဲ့กว่าလို့ပိုင်ဆိုင်မှုလေးလားများတာပဲရှိတယ်သူတိုင်းသူတိုင်းမှာပိုင်မထားဘူးလားပိုရင်လိုက်တာချမ်းမြေတွေပိုင်ဆိုင်ထားတာရှိတယ်ဘောတော်ကားစားတဲ့သက်ပစ္စည်းတွေပိုင်ဆိုင်ထားတာရှိတယ်နောက်တစ်ခါပွဲတွေပွဲတိုင်းကြမှာထုတ်ပြီးသိမ်းထားတာလည်းဝေရတယ်ဒေါဝရဏပစ္စည်းတွေမရှိဘူးလားရှိတယ်နောက်တစ်မျိုးတစ်ခါဘယ်သမားတွေပဲဖြစ်ဖြစ်ကိုရောင်းကိုယ်ရဲ့သမားတွေပဲဖြစ်ဖြစ်ကောင်းတဲ့သီးနှံထဲမှာစပါးစားတဲ့သီးနှံမျိုးစုံတော့မရှိဘူးလားရှိပါဘူးရှိတယ်အဲ့ဒါလေးကိုဘုရားအရင်ပြလိုက်တယ်မင်းတို့ဘဝရဲ့မှာမင်းတို့ကိုယ်တိုင်ရှားထားလို့ငါပိုင်ပါတယ်လို့ဆွေးထားတဲ့ပစ္စည်းတွေအပြင်းပြင်းအပြင်းပြင်းစီးအတွင်းပြင်းစီးစားတဲ့ဇီဝဥစ္စာယရဏတွေကောင်းတဲ့သီးနှံစားတဲ့သီးနှံပစ္စည်းတွေရှိကြပါလေကြည့်လိုက်သံဝင်တဲ့အဲ့ဒီပိုင်ဆိုင်ဝင်ရထားတဲ့ဒီဘဝဥစ္စာယရနာအလုံးကြီးမင်းတို့ဘဝထဲမှာပိုင်ဆိုင်ဝင်ဆိုတဲ့ကာလမှာလည်းအလွန်တူပါလေသူတို့ရဲ့သဘာဝတရားကလည်းအလွန်တူတဲ့အချိန်တွေမှာပဲပြည့်စည်သွားပါလေဒါပထမပါဠိရဲ့အဓိပ္ပာယ်ကဒါပဲပြောတာလေးကိုဒီရစကားလေးနဲ့စကားပြောတဲ့လူတွေပြောရင်သောတဂါရမတွေပိုင်ဆိုင်ခွင့်ရထားတဲ့အိုအိတိုက်တာချမ်းမြေစိန်ရွှေမွေရဏပေတုံနှံဝါစတဲ့အရာအားလုံးဒီတည်ရှိမှုတတန်အားဖြင့်လည်းအလွန်တိုးတယ်မိမိကိုယ်ထဲမှာပိုင်ဆိုင်ခွင့်ကာလစီလည်းပဲအလွန်တိုးပါလေကဲပရိသတ်ဒီစကားကိုပြန်ပြောပြန်စဉ်းစားလိုက်တာနဲ့မှန်လားမှန်လားအလုံးအလုံးတို့ရဲ့ဓမ္မပါတော်တော်နည်းဖြတ်သန်းနေရတဲ့ဘဝရဲ့တစ်ချောင်းလုံးပြန်ပြီးတော့အာယုံကျုပ်ကြည့်သမ်းပါလောကရဲ့ဆင်းရဲလောကပိုင်ဆိုင်ထားမှုတွေဘဝရဲ့ဆင်းရဲပြီးလာလိုက်တာစီးပွားရေးလူမှုရေးကျန်းမာရေးတွေကောင်းနေတဲ့အခါတိုးတက်လာတော့အဲ့ဒါလေးတွေပြောင်းပြီးအဲ့ဒီနေရာမှာအကောင်းအကောင်းနေနေရာမယူတော့လားမှန်ပါဗျာသေးသေးဘဝနဲ့ရှင်ပြီးတော့လာတဲ့အခါဇီဝရေးတွေ၊ကျန်းမာရေးတွေ၊လူမှုရေးတွေကြာဆင်းသွားတဲ့အခါကျတော့အကြီးတွေအကြီးကြီးကနေတပြေးတပြေးနဲ့သိသိသွားတာတွေဖြစ်မသွားဘူးလားမှန်ပါဗျာဘဝကပိုင်ဆိုင်ဝင်နေပြန်ကြည့်ဘေးအခြေကြီးတွေပိုင်တဲ့ပုဂ္ဂိုလ်ကျန်းမာရေးမကောင်းဘူးဒုက္ခပဲဒီယောဂမကွင့်မကြောင်ဘူးဒီမှာဒီတော့မတတ်နိုင်ဘူးအသက်တော့အသေးမခံနိုင်ဘူးရှိတဲ့ပြည့်စည်ဘာမှရောင်းပြန်မရှိရင်ရည်ပြီးတော့ရောင်းလိုက်အိုမဖဲ့ရောင်းလိုက်တာဘုရားကဘယ်ဒီဘက်ကဖဲ့နေဆင်းရဲမယ်ကို့အတွက်တော့တချို့ကြောက်သွားတာမရှိဘူးလားဟုတ်ပါဘူးဗျာတော့ပြိမ့်နေတယ်ဒါကတိုးတဲ့ပြည့်စုံတဲ့ပုံပုံကြီးကြတော့လည်းပဲဟာတို့ဒါလေးကရှင်းနေ
်ဟိုဘက်အိမ်မှာရောင်းရရောင်းကြလားမျိုးခြေဥမဝေဥမဝေဥမဒါမျိုးရောမရှိဘူးလားပိုင်ဆိုင်မှုများသည့်ပြိဿကြီးဘဝနဲ့ရှင်နေတဲ့အတွက်ကျမ်းမာရေးမကောင်းရင်ကြောင်းလည်းရပြန်ပြီစီဝါရေးမကောင်းရင်ကြောင်းလည်းရပြန်ပြီလူမွေးပြဿနာပေါ်ရင်ကြောင်းလည်းရပြန်ပြီပရိသတ်ရေးလှုပ်ရှားနေလိုက်တာဘဝနဲ့တွဲမနေဘူးလားတွဲပါရဲ့ဗျာတခါကျမ်းမာရေးတွေစီဝါရေးတွေလူမွေးတွေအကုန်လုံးအသင်ပြေနေတဲ့အခါအေးရောလီလာလေးတွေကတိုးတိုးတော့ဘောတတ်ကြပါလေပြင်းရဲ့လားအဲကြောင့်ဘဝထဲမှာပိုင်ဆိုင်ခွင့်ရထားတဲ့ဇီဝဥစ္စာယရနာများသည်ပိဋိဒိတည်ခြင်းမှုတတ္တအနေနဲ့လည်းယမံပြည့်စည်တတ်တယ်ပူဇင်ကြတာတော့ကိုယ်ဘဝထဲမှာပိုင်ဆိုင်ခွင့်ရတယ်ဆိုတာအကြာကြီးဟောရတာပါဘုရားဘုဟုတော်တော်များများပြည့်စည်တတ်တယ်ပြည့်စည်ဘူးလားဒါကပိဋိဒိတော်တော်အသိပြည့်တဲ့သူတွေကိုဦးစားပေးကြတယ်တဲ့အစင်မပြေတဲ့နေရာဒီစားပုံပေါ်နေဆိုင်စီဝိုင်းလေးဒီနေကောင်းတဲ့အခါကျတော့စိတ်ရွှေရယနာလေးတွေမဝဲဘူးလားမှန်ပါဗျာအချိန်လေးကောင်းရင်လက်တော့လေးတွေတချွင်ချွင်တကွင်းကနေတကွင်းလုံးဝင်ပြိုင်လိုက်တချို့ကျွာလိုက်တာတောင်စစ်တန်အောင်ဝဲဘူးလားမှန်ပါဗျာဝါဒနာနဲ့ပါတော့ချို့ဝင်နေဝင်တယ်အမေတချို့ကျတော့သူ့မာရီယာကွာတယ်သူကအချစ်ပါသမီးရောမရှိဘူးလေ။ဟုတ်ပါဘူး။လေဝဘဝအစားကပလင်လေးတလုံးလေးကိုပန်တာတဲ့ငကလေးနေရာမှာလူမြင်ရင်ပြိဿရဲ့အယောင်ထွက်ဖို့တဲ့ခြေစိမ့်ငကလေးတွေပပန်းမလား။ဟုတ်ပါဘူး။ဟောဘဝလေးမှာတိုးမလား။ဟုတ်ပါဘူး။ပြိဿရဲ့ဖေချင်းမှာဖေလုံးမမဝင်ရင်ဒီလူပြည့်ပြည့်စုံတဲ့ဘွဲမှာငကလေးကိုပြမွေးရအတွက်စိမ့်လက်စွတ်လေးတွေမဝင်ဘူးလား။ဟုတ်ပါဘူး။အချိန်လေးကောင်းတော့ကတော့ပိုင်မနေဘူးလား။ကြလာပြီစီဝိုင်းတွေကြလာပြီဒုမွေပြဿနာတွေအောင်းပရိသတ်ရေလာပြီအရေးကြီးတဲ့သိခြင်းနဲ့ဉာဏ်တရားနဲ့ကျမ်းမာရေးအေးရင်းဒီရင်းစီရင်းလာပြီတုတ်ပြီးကွေးနေတော့ညီညီနေနိုင်လေးလားမနိုင်ပါဘူး။ဘဝနဲ့ရှင်ရောပရိသတ်မတတ်နိုင်ဘူးဒါလေးပဲလို့ရမှာဆိုတော့စောစောကနေရောပေါ်မှာတလက်လက်ဖြစ်နေတဲ့သင်္ကေတကလေးကလုံလာပြီပေရောက်လာပြီအပေါင်းဆိုင်တလဲသွားပြန်ပြီဒါကအချိန်လေးကောင်းတာအချိန်လေးမကောင်းရင်ပေါင်းဆိုင်ကနေပြန်ခေါ်ပြန်ပြီးတော့လိုက်ပြန်ပြီးတော့ခေါ်နောက်ဆုံးရတော့ပထူပါဘူးတဲ့နေရဘုံကနေပျောက်သွားပြန်ပြီမရှိဘူးလားမှန်ပါဗျာဒီတည်းပဲပြိတဲ့အချိန်လေးမကောင်းလို့ဆိုပြီးတော့ရော့ရော့သွားလိုက်တာနေရဘုံနဲ့ပျောက်သွားတဲ့လက်ထဲမှာလည်းတစ်ချွင်ချင်းလေးကပျောက်သွားလိုက်တာတကွင်းကိုလူယူသေးရှင်ဦးသေးမထိုင်ရဘူးလားဒီတော့ဘဝထဲမှာပိုင်ဆိုင်ခွင့်ရထားတဲ့အဲ့ဒီယန္နာပစ္စည်းများစီကြာကြာတည်ရလားမြန်မြန်ထွက်တာမြန်မြန်ထွက်ပါသည်ဒါကြောင့်ဘုရားကအဲ့ဒါကိုအရင်ပြလိုက်တယ်အဲ့ဒါကိုစဉ်းစားကြည့်တော့ပိုင်ဆိုင်ခွင့်ရဖို့ရန်အတွက်တော့မကြိုးစားရဘူးနေဖို့မကြောင်းမိုးရွာမကြောင်းအရက်နေပင်မကြောင်းနိုင်ငံရချတဲ့အောင်ဒီမျိုးစုံသောလုပ်ငန်းများကိုအသက်နဲ့ရှင်းပြီးတော့ရအောင်လုပ်ကိုင်းရင်းနဲ့ရှာခဲ့ရတာရှာရတဲ့ကာလတွေဘလောက်ပဲရှားပါစေရှာရတဲ့နေရာတွေဘလောက်ပဲဝေးပါစေပိုင်ဆိုင်ခွင့်ဆိုတဲ့ကာလလေးကအစင်မကြီးခဏလေးနဲ့ပြန်ထွက်ပါလေဘုရားဘုရားအေးအဲ့ဒါကိုခင်ဗျားပြပြီးတော့နောက်တစ်ပိုက်ကမပြလည်းစေဒီတိုင်းမှသမင်းကြည့်တဲ့ဇာငါဗျာပြောတယ်မတည်ဘူးပြတိတတ်တယ်ဆိုတဲ့သဘောကမှန်လိုက်တာဘာလို့ပြောမလဲဆိုရင်ဣဒာဤမသဘင်လောကေဤလူလောကလူဘဝကြီးတဲ့နိုင်ဇီဝိတံမီအသက်ရှင်နေတိုင်းကိုရတဲ့ဘဝတစ်ခုဆိုတာလည်းပဲတိတ်တရံတစ်ခေကိုတိုးတိုးလေးပါပဲရှင်သာကျသမီးလို့တဲ့ပင်တို့ရှာထားတဲ့အဲ့ဒီယန္နာတွေပိုင်ဆိုင်မှုတွေပြတိညာတာမမြဲတာမပြောနဲ့အဲ့ဒီယန္နာတွေကိုပိုင်ဆိုင်မှုရင်ရှာနေတဲ့မင်းရဲ့ဘဝစီနေပဲတဲ့လူဘဝမှာတတ္တအနေနဲ့နေခွင့်ရတာအလုံးကိုတူပါလေခဲအဲ့ဒီဟာတွေပြတိညာပြန်လို့ရှာနေတဲ့ကိုယ့်ဘဝကရောပြိဿယအသက်ရှင်နေဆိုင်ဝင်ဘလောက်များအကြာကြီးရတို့သလားရှိတယ်ပါပါဘာပိဿယတို့ပါလေတို့ပါလေမှာဘယ်တော့တို့လဲဒီကိစ္စမှာပိဿယ
အတ္တတရားဆိုတာတသောတရားတသောတရားဆရာတို့ပြောပါမှာသာပါဘုရားလို့ဒီနေ့ဘုန်းကြီးတို့ဒါဒုပိဋကနဲ့ရေဆက်မခွဲအောင်လားညံ့ပြေးရလေခင်ကကျေးဇူးရှင်မာစီကအခုဩဝါဒတရိယအကြီးဆုံးဆိုဘုရားရဲ့သာဗနာသာဗနာအခဏတလိုက်တာပူလိုက်တာတော်သေးတယ်ပြိတယ်ပူလို့ပန်ကောင်အောင်နေကြတော့တဲ့ဒီခေါင်းကပန်ကောင်လဲကြောက်ရပူလဲပူကြောက်လဲကြောက်တော့ဘယ်လိုနေရာမှမသိဘူးဘာဖြစ်ဘူးညတရားမဟုတ်နိုင်ပဲနေလိမ့်မယ်ဆိုပြီးတော့ဆောဘုရားကြီးယုတ်ကလနာအသာလေးသွားကတ်တော့တပိတော့ခွင်းလုံးပါဗျာသုတ်တန်တော့မလိုက်ပြရစီနဲ့တပိတော့သုတ်တန်သာလိုက်ရင်ဆရာတော်ဘုရားနဲ့အတူတူပါသွားလိမ့်မယ်ထင်တယ်အဲ့ဒါတောင်းမှကြောပြီးတော့သုတ်တန်ဒီမလိုက်နိုင်ဘူးပြိတ္တိ။အဲ့တော့ကျွန်တော်ပြောချင်တာအဲ့ဒါမဟုတ်ပါဘူး။ဒီနေ့လွန်တော်မူသွားတဲ့ဆောဘုရားကြီးရဲ့တတ်တော်ဒီ90ဘယ်လောက်လဲ90ပါဗျာ။ကျက်သက်တော်90ဆိုတော့ပြိတ္တိကဘုန်းကြီးတွေလူရတတ်တော်တူဆရာတော်လို့ပြောသလားတတ်တော်ရှင်ပြောသလား90ပါဗျာ။အသက်80 90တရားရောက်သွားတဲ့ဆရာတော်ကြီးတွေလူကြီးတွေနဲ့တွေ့ပြီးဆိုရင်ကျွန်တော်မြန်မာပြည်အချင်းချင်းပြောရင်အသက်ရှင်လိုက်တဲ့မျိုးတော့မပြောဘူးလားပါဘုရားဘယ်လောက်လဲ90 90တရားဆိုရင်မပြောဘူးလားပါဘုရားဤပြိဿကြီးကျွန်တော်ကပြောနေရတာအသက်80 90တရားဆိုရင်အသက်ရှင်လိုက်တာလို့ပြောတယ်တကယ်ဆိုတော့တရားအတိပဲထားပါဘူးတရားဆိုတာကြားပါလားကြားပါဘူးကြားပါဘူးပြိဿကြီးဘာလို့မကြဘူးပြောတယ်လူဘဝနဲ့ဆိုရင်တော့တရားကကျွန်တော်ကတက်တဲ့80 90တရားကိုရှေးတွင်ပြောနေတာကဲတို့မိတ်ဆက်လက်ပြဘယ်နဲ့ဆက်ရှိတယ်ဟာဦးကျေကတော့တော်ရင်သာသာတော့နာသာတော့6တက်အတန်းပြောကဲလက်ပြ6တက်လေးကိုကျွန်တော်တွက်ကြအောင်နံပါတ်1သမာဓိလက်ပြကဒီဘက်နဲ့လည်းကောင်းပါလေဘယ်နဲ့လည်းကောင်းပါလေလက္ခဏာထဲမှာလည်းနှလုံးသားများကြုံခံနေတာပါပါလေ။ဒုက္ခဓမ္မတိလက်ပြေကဟဲ့ဒီပါလေမပြောချင်ဘူး။မာနကြီးနေတာသာတုမဟာရေဟုတ်ပြီ။ Okay what ခန္ဓာလို့။ဟုတ်တယ်လေ။တောင်းရင်တော့ဒါလည်းဟုတ်တာပဲ။ယာမ။ယာမအနာလည်းမှန်တာပဲ။ချက်ပရိုမိုးရှင်းပါအောင်နော်။ရမပြီးရင်အမှန်တိုင်းပြီးတော့ရမပြီးရင်သိပြီးတော့နှခမ်းမတွက်တော့နှခမ်းမြည်ပြတော့ဘုဒ္ဓရက်သာဓုမာရိတာဝိသာယာမတုတ်တိသာမိမနရတိတဲ့နောက်ဆုံးနှစ်ပြည်လေးကပရနိမိတဝတ္တဝတိနှစ်ပြည်ပဲတဲ့သိပါလေမပြောချင်တော့အဲ့တော့ဒီတရားကိုကြိုးတယ်ခုတော့ဒါလေးမျိုးဥကျိုးဟိုတာလာပြီးနေပြင်းအောင်ပြင်းနေတယ်အမှန်တော့ပြင်းလို့ဟိုပကြိုးတယ်အဲ့လိုပဲဆိုင်သာတုမာရဲ့လက်ပြေဒီအပေါ်ဆုံးလားအောက်ဆုံးလားအောက်ဆုံးကလက်ပြေပြေလိုက်တယ်လက်သက်တရက်ကြီးလူပြေက50ကဲပြေလိုက်ကိုယ့်ဘဝအသက်50လောက်ရောက်သွားရင်တော့မင်းတို့50ဆိုတော်ပြီတော့အထင်မကြီးနဲ့သာတုမာရဲ့လက်နဲ့24နာရီပဲရှိသေးတယ်တရက်ပဲရှိသေးတယ်ကဲပြည်တဲ့ကိုသတ်တော်ဘုရားတော်တော်မူတော်ဆရာတော်ကြီးသာဓုပါရဲ့လက်ပြည့်နဲ့တွေ့ရင်နှစ်ရက်တော်ပြည့်ရဲ့ပြည့်ပါဘူး။ဒီကြည့်မလဲဒီတော့မရင်းနိုင်ဘူး။ကျွတ်တို့လူပြည့်မှာ80 90တရားကိုဘဝင်ပြည့်မနေနဲ့နှစ်ရက်ပေါင်းမှသာဓုပါရဲ့လက်သက်နှစ်ရက်မှာတရားပဲရှိတယ်။ကိုယ်မှတရားနဲ့တွေ့ရင်နှစ်ရက်သာတော့မရှိဘူး။နေရတယ်။ပြည့်ပါဘူး။နေရဦးဟိုမှာသာဓုပါရဲ့မှာတရားနဲ့နောက်တစ်နေ့သံဃာကျော်ချင်းကျွတ်တို့ကကြောက်သွားပြီ။ဘဝလူရဲ့ဒီလေးပါတော့မပြတ်နေဘူး။မလားအေးရဝင်လေးပါဆိုအေးရဝင်ဘုနဲ့ဆက်ပါအတိုင်းတော့စားပြီ။တေပရိသတ်စဉ်းစားကြည့်ပေါ့။လူကြီးမှနေရတဲ့ကာလရှည်သလားတို့လား။ဟုတ်ပါဘူး။တို့နေတို့တော့ဟောရင်လူဘဝမှာတတ်တတ်တို့တော်လေးနေကြရမှာနေပြီးတော့ပြန်ထွက်သွားရမှာဘုရားရှင်တော်မြတ်လေးဟောတယ်ပရိသတ်ရှိတာသိသွားတဲ့ပုဂ္ဂိုလ်တွေကလည်းတသိသေးပြပြသွားပါတယ်။တို့တော့ဘဝတကုတ်အတွက်ယုံကံလှူရှားနေကြတဲ့အခါကျတော့အဲ့ဒီဘဝထဲမှာနေတယ်စဉ်းစားကြည့်ကိုယ့်ဘဝအမှန်တည်းစဉ်းစားကြည့်ဘယ်နှခင်ပေါ်လဲလိုက်တော့ပေါ်လင်းပြီးရတာတက်ပြီးခေရာပြိတဲ့ရက်စုံဝင်ပြီးပြိပတ်စားပြီးအပြင်ထွက်တော့ဒီတိုင်းထွက်တာဟုတ်ပါဘူးခင်ဗျာမှန်လေးရှိမသွားဘူးဟုတ်ပါဘူးခင်ဗျာဒီနေ့တော့ဒီလေးပဲလုပ်သေးတယ်ဟုတ်လား
ပေးတယ်မှန်လေးရှင်ဟိုချစ်ဒီချင်းဟိုပုတ်ဒီပုတ်တော့မလုပ်ဘူးလားလောက်ပါရင်ဒီတော့တနည်းကဘဝအတွက်ဇမတော်စအပြင်ထွက်တော်မယ်အချင်းမှန်လေးကြီးလိုက်တယ်မှန်လေးကြီးပြီးတဲ့မျက်နှာလေးကြီးပြီးဩငါညာကမကြည့်လို့အခုမျက်နှာသိရတာပါလားငါဘဝလေးကတူတော်လေးအချင်းလေးသိနိုင်တာအချင်းလေးသိနိုင်တာလို့များတနည်းအစဉ်ရင်ပြည့်စဉ်ရင်ပြည့်လားဘဝတူသနာရှိလားသိတော်မသိဘူးလားသိတယ်သို့တော့ဘဝတူတယ်ဆိုတာလည်းသိပါတယ်အချိန်မရွေးသိမယ်ဆိုတာလည်းသိပါတယ်သိရင်သိ냐တော့လည်းပြိဿယသတိတရားကျင်းနေတဲ့အခါကျတော့သိခြင်းဆိုတဲ့သဘောတရားကကိုယ်စိတ်ထဲမှာလည်းမလာပါဘူးကိုယ်ကလာပြောရင်လည်းမကြားခြင်းပါဘူးကြားကြရလားမကြားခြင်းပါဘူးပြိဿယမကြားခြင်းဘူးဆိုရင်အဲ့ဒီသိခြင်းတရားကကျုံပါလားမကျုံပါဘူးသိကြတဲ့တရားကမသိကြတဲ့တရားပါဘုရား။သို့တော့သိကြတဲ့တရားဖြစ်လို့မနှစ်ပြင်းတရားနဲ့တရားတွေ့ရင်နှုတ်ဆက်ခင်ဗျားတို့ကျန်တဲ့လူရင်မကြောက်ပါဘူး။ကျုပ်ကလည်းဓမ္မကြီးတရားနဲ့ဥကျေဝန်းလား။အော်ကျုပ်တရားဟောမှုတွေညာကျုပ်ကဓမ္မကုသလေးသူတွေခြေဆုံးရှိတဲ့ကဲဓမ္မကြီးမြင်နေသိပါသေးလို့ဆုတောင်းကျေနပ်ပါဘုရား။ဘုရားပါဘုရား။ဘုရားတို့ဘုရားဓမ္မကြီးဓမ္မမရှိတော့ဘုရားမင်းကြီးသာပြောတယ်ကိုယ်သူလည်းငါနဲ့တူတယ်ပါစီဟာခရာရဲ့ကျေးဇူးတော်မှာသူလည်းငါနဲ့တူပါပါစီဟာလားငါခုဒီကနေပြခိုင်ပုတ်ပြီးတော့အင်းနဲ့ဝင်ချင်းမှာထွက်မှာပို့တော့ဟာပြောတင်တာကတည်ရဲ့နေရာကတည်ကြတယ်လို့ပြည်ပြင်မယ်ဘဝထဲမှာဆင်ခြင်ဖြစ်တယ်ပါဆင်ခြင်ဖြစ်ဖို့မဆင်ခြင်ဖြစ်တဲ့အခါကျတော့တည်ရဲ့နေရာကိုမိနေတဲ့ပုဂ္ဂိုလ်တော်တော်များများသည်ကုသိုလ်နဲ့အကုသိုလ်ပါကိုညားမယ်ဟုတ်ပါပါဟောအဲ့ဒါပဲအဲ့ဒါလေးကိုဘုရားပြရင်တော့ပထမလိုက်ရှင်းပြလိုက်တယ်မင်းတို့ဘဝမှာရှားဖွေထားတဲ့အရာတွေကမမြင်ဘူးတဲ့ခဏလေးတွေ့မယ်မင်းတို့ဘဝတွေကထွက်သွားမယ်နောက်တစ်ချက်အဲ့ဒီပိုင်ဆိုင်ရင်းတွေကိုရှာနေတဲ့မင်းတို့ဘဝမှာလည်းမကြဘူးတွေတဲ့90 80 90တက်တမ်းကြီးနေရင်ဒီလောက်လေးနဲ့မင်းတို့ထွက်သွားရမှာတူတူနေပြီမပြောဘူးလားတူတူနေလိုက်ဘုရားပြောပြီပဲကိုမသိခြင်းသိတယ်လားပါဒီဘာကြောင့်ဘုရားနောက်တစ်ပိုက်မင်းလည်းတန်လီတော်အတော်ဆိုအကြောင်းကျုပ်ကိုပေးကြသည်ဖြင့်ပညာရှင်ဖြစ်တဲ့သူတော်ကောင်းသည်ဟောဒီဘဝနဲ့ဘဝတန်တာအကောင်းအဆိုးဒါကအနစ်ဒါကအနစ်မရှိတဲ့အရာလို့ခွဲခြားသိမြင်တဲ့သူတော်ကောင်းပုဂ္ဂိုလ်တွေကြတော့ဒါပဲဣဒ္ဓရံတူတောင်းတဲ့လူဘဝရဲ့ကာလနေတခုကိုဣဒ္ဓရတော်ငါရတဲ့လူဘဝသည်သည်တို့တို့လေးခဏလေးအတွင်မှာပဲသိရမှာလို့မြတ်တော်ဉာဏ်ဖြစ်တဲ့တဲ့သဝေဆင်းခြင်းပြီ။ဟော။ဘဝသန္တရာကျိုးနဲ့ဒီဘဝမှာလည်းပိဋကဘဝရဲ့တန်ဖိုးကိုရအောင်ရှာခြင်းနဲ့ပုဂ္ဂိုလ်များကြတာ။တို့တောင်းတဲ့လူဘဝကိုအမြဲတမ်းပဲငါရတဲ့ဘဝလေးကတူတူလေးအချင်းချင်းသိသွားနေတယ်ဘာလက်ကလက်စုပ်ခဏခဏဆိုင်ရောက်လိုက်အင်းရောက်လိုက်လက်ပေါ်ရောက်လိုက်ဖြစ်နေသလိုပဲဘာလို့လဲဆိုတော့ဒီချင်းညာချင်းဒီချင်းညာချင်းသူရင်းနဲ့ကြုံနိုင်တယ်ဆိုတာကိုတူတောင်းတဲ့ဓုဘဝကိုပြိဿယဘဝထဲမှာအမြင်ဉာဏ်တတိပင်းရင်းနဲ့ဆင်ခြင်နေတယ်ဒီတော့မင်းမြင်မှုဆိုဓုပိဿယပညာရှိသူတော်ကောင်းတွေမှာပါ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 ပညာရှိသူတော်ကောင်းတွေမပါရင်ဘယ်တဲ့ပါစဉ်းစားတော့အဲ့ဒီမှာပြည့်တဲ့ရှင်ရင်မိတ္တကြီးဆိုတဲ့အကြောင်းကဒီပံကိရာသနောက်ဆုံးမှတ်ပြန်ရရှင်ရင်မိပြီဆိုရင်သင်ခြင်းတရားကိုသင်ခြင်းတဲ့ပုဂ္ဂိုလ်တိုင်းဒီသင်ခြင်းတရားကိုမသင်ခြင်းတဲ့ပုဂ္ဂိုလ်တွေဆိုင်တော့ကုသိုလ်အကုသိုလ်ကုသိုလ်ကိုအလွန်နီးပါတယ်ဟုတ်ပြီနော်တရားမိမိရတဲ့ဘဝလေးကိုတွန်းလိုက်တိုင်းလို့အမှန်တိုင်းသင်ခြင်းတွေ့တော့တဲ့ပညာရှင်ဖြစ်ကြတဲ့ပုဂ္ဂိုလ်တွေကြတော့ဒီပံနဲ့ဟောဒီမိမိရဲ့ဘဝတကူရင်းမှာဖြင့်ဘဝဟိုအလင်းအောင်ပြီးနေတဲ့ဓမ္မဆိုတာလေးနဲ့ဘဝထဲမှာတွေ့ဖြစ်သွားပါလေဘဝမှာအာကိုရာမိကိုရာဖြစ်စေကျိုးကိုလည်းပဲတစ်ခါတည်းဒီဆောက်သွားပါလေဒီမှာဆိုတဲ့ပါဠိကိုဒီနေရာမှာတစ်မျိုးဟောတယ်ကျိုးဆိုတဲ့အဓိပ္ပာယ်လေးဟောတယ်အလင်းအောင်လေးဟောတယ်ပြိဿကျိုးဆိုတာလေးဥပမာပေးတာပိုရှင်းတယ်ဘာလို့လဲဆိုရင်ပင်လယ်သမုဒ္ဒရာထဲမှာသင်္ဘောကြီးနဲ့သွားနေတဲ့ပုဂ္ဂိုလ်တွေ
အကြောင်းကျိုးမညီညွတ်သင်္ဘောကြီးပြတ်ပြီးတေးပေးတဲ့ကျုံတော့မယ်ဆိုရင်ဒီလိုတွေပြိတ္တရဲ့အင်္ဂမင်္ဂကိုရှာပါလားကျုံတကျုံကိုရှာပါလားဟာဘုရားသတိရမှာဟောပြီးဟာသင်္ဘောတော့သွားပြီးတို့တရားလေးမယ်ရှာမရှာမဟာမကြောင်းလေးကြည့်ပါဘယ်မှာကျုံးရှိမလဲမရှာဘူးလားကျုံးရှိအဲ့ဒီနေရာကိုရှာတဲ့နည်းနဲ့သွားမိပြီပြိတ္တရဲ့ဘယ်နည်းနဲ့မဆိုကျုံးစီရောက်သွားကျုံးပေါ်မှာခြေဆုံးထောက်နိုင်ပြီဆိုရင်ဒီလိုတွေသိကြတာတခုကတော့ပြေမဲ့ဖေးသည်ဘုရားရွတ်မသွားဘူးလားဘုရားအဲ့ဒါတွင်ယေရှုဗျာဒီမှာဘဝနဲ့ဓမ္မကိုကဲပြောလိုက်တယ်ခေါ်ရမှာဘဝသံဃာခရီးကြီးကရှင်လိုက်တာအပြောခြင်းနဲ့မဆုံးနိုင်တဲ့ပင်လေသမုဒ္ဒရာကြီးလိုပဲပြေးလိုက်တယ်ဘဝသံဃာပင်လေကြီးကလည်းပဲရှင်လိုက်တာနိဗ္ဗာန်နိဗ္ဗာန်ဆိုပြီးတော့ကပြောနေရတာပြိတ္တရဲ့ခုကတမ်းမှရှိတဲ့နိဗ္ဗာန်ရဖို့အတွက်ဒီဘကံကနေပြီးတော့ဘဝသန္တာပင်လေကြီးကိုကျွတ်တော့အားလုံးကုမနေရမှာပါဘုရားလူဘဝရောက်တဲ့ဒုက္ခနာစားလိုက်ဒီတိုင်းအိလိုက်ဒီတိုင်းကသွားမဲ့ဆိုရင်ဒီဘဝနေတကသိသွားရင်ပြိတ္တရဲ့တိရိစ္ဆာန်ရောမဖြစ်ဘူးပြောနိုင်ပါမလားဘုရားဒီကုသိုလ်တွေလည်းသိသွားရင်နှံ့ရောမဖြစ်ဘူးပြောနိုင်ပါမလားဘုရားဟာဝေးဖြစ်ဖြစ်ခန္ဓာအစဉ်တန်းမဆုံးသမျှခန္ဓာရှိရင်နာယံဥမေနာပြီးရင်တရားဥပါမေဟုတ်လားအဲတော့မဆုံးနိုင်တဲ့ဘဝသန္တာပင်လေးကိုဖြတ်ကူးနေတဲ့အာလောကတို့ဓမ္မစေတော်မျိုးတော်ဒီဘဝသန္တာမဆုံးမီးခင်ကာလမှာပင်လေးထဲမှာသင်္ဘောမြုပ်ပြီးအတ္တအစဉ်ကျုံတဲ့ပုဂ္ဂိုလ်တွေလိုပဲတဲ့ဘဝတစ်ခုမှာမြင့်မြုပ်မသွားဖို့ရန်အတွက်ဘဝထဲမှာဓမ္မဆိုတဲ့ကျုံမတိထားပဲနဲ့ရပါမှာမရပါဘူးဗျာဒါနာပိုင်းလေးနဲ့ကျုံနေတည်ဆောက်တယ်သီလဆရာတွေနဲ့ကျုံနေကိုတည်ဆောက်တယ်ဘာဝနာဆရာတွေနဲ့ကျုံနေကိုတည်ဆောက်တယ်မဆောက်ဘူးလားမဆောက်ပါဘူးဗျာဆောက်တော့ဆောက်တယ်တို့မြန်မာလူမျိုးတွေအခုကျုံနေဆောက်လိုက်တာလူတော်ကတော့ပြိဿယဓမ္မဒါနတရားပွဲအလှူတွေနေရာတကာမှာမပေါ်ဘူးလားပေါ်ပါဗျာတရားပွဲလူတွေပုဂ္ဂိုလ်တွေလည်းရှင်းပါတယ်ဒီတရားဝဲလာတဲ့ပုဂ္ဂိုလ်ရလည်းဓမ္မပူဇော်တယ်ပြုလိုက်တာဘယ်ဖြစ်နေမှာမတူဘူးဂျူရယ်ဘုန်းကြီးတော်ပြိဿယမျက်နှာပုံပုံကောင်းတယ်မကောင်းလားဒါပေမဲ့မပြောဘူးယူတာပါပဲဆိုတာပုဂ္ဂိုလ်လေးနဲ့ကောင်းတာဆိုတာအဲ့ဒါမျိုးပေါ့ပြောလို့တာကပြိဿယဌာနဝိုင်းဆိုင်ကကျုံးတော့တီဆောက်တယ်နောက်တစ်ချိန်ချင်းဟာခင်ဗျားတို့ဒီဌာနတွေကိုအကျိုးတွေပြဟောကြတယ်ပင်နာတွေကိုအကျင့်သုံးဖို့အကျိုးတွေပြဟောကြတယ်ဆိုတော့လည်းနောက်တစ်ချက်ညှင်းလိုက်တဲ့သီလဆိုတဲ့ကျွန်းကြတော့လူတိုင်းလူတိုင်းတည်ဆောက်ဖြစ်သလားချော့မလားဘူးလားအေးနာကြားလိုက်တဲ့တရားတွေကလည်းသံဃာတော်မျိုးစုံခေါ်လိုက်တဲ့ဘုန်းကြီးတွေကလည်းလေသာမျိုးစုံအိုင်ဒီယာမျိုးစုံနဲ့ခေါ်နေတာနာကြားလိုက်တဲ့ discipline power ပေါ့လေဘုဒ္ဓတရားတော့တစ်ချက်ကိုလင်းနေပြီမတတ်ဘူးလားအာဒီဘုန်းကြီးကဒေသာရောက်ရပြောလိုက်အာဒီဘုန်းကြီးကမရအောင်ပြောလိုက်အာဒီဘုန်းကြီးကပတ်လို့ရတယ်ပြောလိုက်ဟာဘုန်းကြီးကမပြောလို့ရတယ်ပြောလိုက်တယ်ဒါလည်းဒီလိုဖြစ်ပြီဟုတ်လားသဘောနဲ့တဲ့နေလာတယ်ဒီပြုလေးနဲ့မတူဘူးလားဘုန်းရောတဲ့မမင်းဘုန်းကြီးကတော့မမှန်ရဘူးပြောတယ်တဲ့ဒီဘုန်းကြီးကမှန်ရတယ်ပြီပြောတယ်အဲ့တော့ဒါကြောင့်လေဘုန်းဘုန်းတို့ကဘယ်လိုလဲဟိမှန်တဲ့ဘုန်းကြီးနဲ့တွေ့မှတ်ဖို့မမှန်တဲ့ဘုန်းကြီးနဲ့တွေ့မှန်နေဖို့ဟုတ်လားဒါပဲကြည့်တာပဲလေသူများကလည်းဒီမှာလို့ပဲဖြစ်မလဲတရားဟောတာအဲ့တော့ပြောကြည့်လာတာပြိဿယ်နာကြားရဲ့ပါဝါတွေကတော့ရှားတယ်နာကြားရဲ့ပုံမှာရှင်းသုံးမှုချတော့တော်တော်လေးနေရတာတော်တော်လေးများလားရှင်းသုံးမှုနဲ့ဒါနာကောင်းမှုတွေတော့တကယ်ကိုပြုကြပါလေအာနာလောအောင်ပြုကြပါလေဒီနာကောင်းမှုတွေတချို့လေးရှင်းသုံးကြပါလေတော်တော်များများကယောတိယောရဲ့ရှိကြပါလေခေတ္တစင်းမြင့်သွားတဲ့ဘာဝနာကောင်းမှုကြတော့ပရိသတ်ရအကောင်းလားအာနိမ့်ပါဘုရားအာနိမ့်ပါဒါကြောင့်ပရိသတ်ရဘဝတစ်ခုကနေဘဝတစ်ခုကိုမယ်ဘယ်ဘဝကဘလောက်မြတ်တယ်ပြောပြောဟောဒီမှာသာသနာတော်မြတ်ကြီးနေနေတွေ့နေတယ်တရားကျတရားမှလည်းနာကြားမွင့်ရှားတယ်ဘုရားကျဘုရားမှဆိုလည်းဘာမှကိုချင့်ချက်မရှိအောင်ယုံကြည်တိုက်တဲ့ဘုရားသာသနာနဲ့တွေ့နေတယ်ရှုတရားနာတရားကိုပြိဿယနားလဲကြားလဲမျက်စိနဲ့ပြင်လဲကြင့်နိုင်ပါလျက်ခင်နဲ့ဌာနလောင်းနဲ့ပြောနာရလေးနဲ့ပြောဘဝထဲမှာသမထဘာဝနာကျွန်းလဲမတီဆောက်ဝိပဿနာဘာဝနာကျွန်းလဲမတီဆောက်ဆိုရင်အဲ့ဒီဘဝကြီးကပြိဿယ
တကယ်တော့တန်ဖို့အလွန်နည်းတယ်အနည်းဘူးလားဘုရားရှင်တော်ကမိန့်ခဲ့တဲ့ပါဠိလေးပါဠိတော်မပြောတော့ဘူးအချိန်ကုန်ပဲပြောချင်တာချက်သားပြန်သမီးတို့ဟောဒီဘဝဟောဒီသာသနာကြီးမှာလူဖြစ်ခွင့်ရတဲ့မင်းတို့ဒီဟောယသဗျာသာသနာနဲ့နာပြီးတော့ကြုံပြီးတော့လူဖြစ်တဲ့အချိန်မှာနောက်ဆုံးဘာတိတော်ချော့ပေးတဲ့ယုဒနှစ်ပါးရဲ့ဖြစ်ချင်းပြက်ချင်းကိုသိတဲ့ဥတ္တရဘယဉာဏ်လေးမှမရဘဲနဲ့တည်သွားရင်တော့အဲ့ဒီဘဝကြီးတန်ဖိုးမရှိဘူးလေ။ဘလောက်တန်ဖိုးမရှိရတဲ့သတ္တမြင့်လေးဘလောက်ဒီတဲ့နှစ်တရားလျောက်မရှိတဲ့အဲ့ဒီဘဝတန်ဖိုးမရှိသေးဘူးလေ။ဥတ္တရဘယဉာဏ်လေးကိုတစ်ခဏလေးရအဲ့ဒီဉာဏ်လေးနဲ့တည်သွားရင်အဲ့ဒါကမှတစ်ခဏလေးအသက်ရှင်ရပါစေတန်ဖိုးပဲ။နောက်တစ်ချက်ပြောဟောယုံနဲ့တည်းအဖြစ်ချင်းပြင်းချင်းအဖြစ်သွားလိုက်တာလေးတဲ့မညာပုံညာကြီးပဲ။ဘာတရားမှမတွေ့ပဲနဲ့ဘဝတစ်ခုဒီတိုင်းဖြတ်သွားရင်ပြစ်တရားအသက်ရှင်နေတဲ့သဒ္ဓါပဲ။ဒီလိုပြောဆိုပါရင်စာကလေးကမင်းတို့ဘဝကြီးကိုဒီတိုင်းမထားနဲ့ဓမ္မနဲ့တွဲထားဆိုတာမဟုတ်ရဲ့နည်းလား။ဟုတ်ပါပါဘုရား။သို့တော်ပဲလိုက်ဓမ္မနဲ့တွဲထားဆိုရင်ပဲကျွတ်တော့ဒီကနေ့ဓမ္မနဲ့တွဲနေသလားတခြားဟာတွေနဲ့တွဲနေသလား။အော်သူတို့ဘာလို့ပြောလဲဒီကောင်တခြားဟာပါရီတော့ပါရီအတွင်းနေပြောဘုရားဟောတာလေနော်ဗန္ဒီသောချုံချုံသည်ပြင်းဥစ္စညာရှင်ဖြစ်ကြတဲ့ပုဂ္ဂိုလ်တို့သည်ဣဒ္ဓရံတူတောင်းတဲ့လူဘဝရဲ့ကာလလေးကိုဣဒ္ဓရတော်ငါရတဲ့လူဘဝလေးကတူလိုက်တာတဲ့ခဏခဏဉာဏ်နဲ့သင်ခြင်းပြီးတော့ညတဝသိမြင်၍ပညာရှိသူတော်ကောင်းတွေဘယ်လိုပုဂ္ဂိုလ်တွေဘုရားကသာပြီးတော့ရှင်းရှင်းတော့ရဟန္တာအရိယာသူတော်ကောင်းမှန်တယ်များဘဝတစ်ခုကျမ်းမသွားဘူးလားရှားသွားတာပဲလို့ပြိဿရရမသွားဘူးလားရှားသွားတဲ့ဘဝတွေကျွတ်လို့လိုပဲပြိဿရဝိညာဉ်နဲ့သိရတိဘဝတစ်ခုရသွားတာပဲသို့တော်ဘဝရဲ့တန်ဖိုးကိုရှားတတ်တဲ့ပုဂ္ဂိုလ်များပြတော့ဘဝတစ်ခုရလိုက်တာနောက်ဘဝဆိုတာရှားသေးလားကိလေသာအသောကင်းရဟနာဖြစ်သွားတဲ့ပုဂ္ဂိုလ်ကြီးရှိတယ်လို့ကျွတ်လို့မြတ်စွာဘုရားဒီပင်နေပြိဿယဘဝတစ်ခုအတွဲမှာပဲဘဝကို step by step step by step ကြောင်းလေးကြောင်းလေးသွားလိုက်တာမြတ်စွာဘုရားရဲ့လုပ်ရည်တွေအဟောစရာမကောင်းဘူးအင်းတို့ပြိဿယဉာဏ်ရင်းမှာဘဝတူတောင်းနေစရာရှင်ခြင်းမိအဲ့ဒီဘဝအပေါ်မှာဓမ္မဆိုတဲ့ကျွန်းထုံးတီဝတီစောက်တယ်နောက်တစ်ခုပြောဓမ္မဆိုတဲ့အလင်းရောင်ထုံးကိုထုံးနေပိဿရဲ့ပေါင်းနေရေးကြမ်းလားမှန်ပါဗျာဒီလေးတော့ရသမရှိဘူးလားမှန်ပါဗျာအခုမြင်ရင်းလဲလားမှန်ပါဗျာအေးပိဿမလင်းနဲ့မီးမပြောနဲ့ဒါပြောဖို့မေးတာမဟုတ်ဘူးပိဿရဲ့ပေါင်းနေရဲ့မီးမလာတဲ့မီးကိုကျေနပ်အောင်နေတတ်တဲ့ဓမ္မမီးလာထွန်းတာတသလုံးမလာနဲ့အောင်နာဘောမောင်တော့ဘာမှမမြင်ပါဘူးမမြင်တော့အခုတို့နေတာဘောဟောနှလုံးသားထဲမှာပရိသတ်ကြီးကျန်နေပြီးမပြောနဲ့ဓမ္မမီးလေးသာထွန်းလာအခုထွန်းရတာမထွန်းတဲ့အခါကျတော့မီးမလာတဲ့ခါကျတော့မေတ္တာမပေါ်ဘူးလားဘယ်လိုပေါ်လဲကျုပ်ပို့ရတယ်ပို့တယ်ပရိသတ်ဘယ်သူပို့တယ်ဒီလားဘယ်သူပို့တယ်ဒီလဲတရားမင်းကြီးကျမ်းမှာကျမ်းသာပါစေလူပြေကိုမြန်မြန်ဆင်းလာပါစေလက်တော်ရောက်ရင်လူဒီမှာအကူရင်းများနေတာသိပြီးတော့မြန်မြန်လေးမွေးအောင်ဆောင်းလျှောက်ပါစေသူရွာမှသူလာမယ်သူလာမှသာလာပါလေဟုတ်လားဟုတ်တယ်မလားဒါကြောင့်သူကရံမင်းအောင်ပြစ်ချပေါ်တာပြန်လာပါဘူးမှမလို့ပါဘူးဟုတ်လားအဲ့တော့ပြိဿကြီးဘဝထဲမှာဓမ္မဆိုတဲ့ကျွန်းတည်ဆောက်ထားရင်ဘဝတန်ဆာကြီးမှာနေခြင်းမြုပ်ခြင်းအလည်းခင်းနေပဲဘဝထဲမှာဓမ္မဆိုတဲ့အလင်းရောင်ထည့်ထားရင်ဘဝကိုခေါင်းလွှဲနေမဲ့မောဟအပေါင်းဟောဒီဓမ္မအလင်းတန်းလေးနဲ့ဖြတ်သန်းရင်ဘဝတစ်ခုရဲ့တန်ဖိုးအဲဒီမှာတွေ့ပါလေဟုတ်လားဓမ္မ is the light of your life ဓမ္မဆိုတာဘဝရဲ့အလင်းရောင်ဓမ္မဆိုတာဘဝရဲ့အလင်းရောင်ဘဝရဲ့အလင်းရောင်လေပြိဿရဲ့အဲ့ဒါကိုပြိဿရဲ့ဓမ္မဒီပါဝိခရဏထဒါကြောင့်မင်းတို့ဓမ္မကိုကျွန်းတပွဲအမိကြည့်ပြီးနေကြ။ဒါကြောင့်ဓမ္မကိုမင်းတို့ဘဝထဲမှာထွန်းလင်းပြီးတော့နေကြ။ဖျောက်ရတာ။ဓမ္မ is the light of your life ။ဓမ္မကမင်းတို့ဘဝရဲ့အလင်းရောင်။သ
So you should abide in the Dharma as your life. ဒါကြောင့်မင်းတို့ရဲ့ဘဝထဲမှာဓမ္မကိုအလင်းရောင်အဖြစ်နဲ့အားကိုးစရာဖြစ်နေအမြဲတမ်းထွန်းလင်းအောင်ကျင့်တာသိနိုင်ရင်ဘယ်လိုမိလဲဆွဆွဒုဒ္ဒပြောတော့အထင်မကြီးနဲ့အဲ့ဒါဘုရားဟောတာဟုတ်တယ်ဘုရားဟောတာကိုဒီလိုလေးပြောကြည့်တာပါဟုတ်လားပြောလို့တော့ပြိနိုင်တယ်ဘဝထဲမှာဓမ္မဆိုတဲ့ကျွန်းတည်ဆောက်ဖို့လိုတယ်ဘဝထဲမှာဓမ္မဆိုတဲ့အလင်းရောင်ထွန်းလင်းဖို့မလိုဘူးလားအေးအေးဘဝထဲမှာအလင်းရောင်တွေထွန်းနိုင်ဖို့ဓမ္မကျွန်းတွေတည်ဆောက်နိုင်ဖို့အရာအတော့ကတော့အမြဲတမ်းစဉ်းစားရမှာ I will be dying.What time? What did he say, ma? What did he say? What did he say? I know he was singing for my mom. I know he was singing for my mom. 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 He was singing for my mom.Life is impermanent. Bhavaha impermanent. Bhamyevo. Tijaradakwa. Death is permanent. Tijaradakwa. Every time. Saunye. Bhamyevo. Thabe. Hiro. Era go matinye medo. Bhavarema. Jyone aviji. Dhamale aviji. Bhavo. Chaupya jane. Sodwa kore zhagane. Samya. Dhamayyo. Nayo. Manajane. Dhamareri. Bhavarema. Thero. Tadiru le. Sanyi. Chukkani.ဘဝထဲမှာဓမ္မကိုထည့်ထားမိဖို့လို့ဒါသူများဟောဖို့လောက်စာရက်ခဲ့တာမျိုးကိုယ်တိုင်လေးမဟာဒီသာသနာရေးလာမှာကျင့်ဖို့ဒါလေးချုပ်အသက်ရှင်ဝင်ရတာကိုယ်နဲ့ဆိုင်ပြောရတယ်ဒီနေ့ကျွမ်းကျင်လို့ပြောတာမဟုတ်ဘူးကိုယ်ကဒီတရားမမှတ်ချားဘူးရင်ကိုယ်သေပါတော့မယ်လို့အခြေသတ်မှတ်ပြီးကိုယ်ဘာနဲ့မှတ်တယ်အဲ့တော့ဘဝထဲမှာဓမ္မထည့်ထားခြင်းအကျိုးကျေးဇူးတွေပြိဿရေးသင်္ကန်းင်းနေတန်ဖို့တည်တယ်ဟုတ်တယ်မိုင်းလေးတခါကြီးသီကလီလာသီကဝိလာဟုတ်တော်နေတာပေါ့သံသီကလီရဘုရားသိတဲ့ရင်ကျတော့တော့သီကဝိလေးပြောမှာတင်ဘွက်ကိုရှင်သွားနေတာတုတ်ချင်ရအများကြီးချန်နေတယ်ဟုတ်လားအဲကြောင့်မိန်းတဲ့ဘဝထဲမှာဓမ္မတစ်ပါးဆိုတော့ဗာပြောလေတယ်ကိုတော်ရင်တဲ့ကိုတော်တို့ကတော့ဘုန်းကြီးဆိုတော့အားနေတာဟုတ်တယ်ဟုတ်ရဲ့ဘုန်းကြီးကလည်းအလကားနေတာကြားတယ်အီလိုလိုမှာတဲ့ဒါဒီသမီးတွေကြီးတဲ့အများကြီးကြံပြီးတော့ဆရာရည်တဲ့ကိုလိုတဲ့တတိယတနည်းအိတ်ချိန်တော်ကမင်းတို့အိတ်နေရတာဆိုတော့ကိုတော်တို့တော့ကုလုပ်ပေးရမလို့ဖြစ်နေတာဟုတ်လားအဲ့တော့ပြိဿရည်ဒီတန်းကြီးပေါ့ဘဝအတွက်လှူရှားတာအပြစ်ဟုတ်ရဲ့လားခန္ဓာတစ်ခုရှားထားတယ်အိမ်တော်တစ်ခုကိုပြုထားတယ်ဒါဒီသမီးတွေကြီးနေတဲ့နေပါပြီဆိုတော့ကိုယ်တို့ရောအကုန်လုံးတို့ရောစားဖို့နေဖို့ဟုတ်ဖို့ကြွားဖို့ရှာရတာမှန်နေရှာတော့ဘုန်းကြီးတို့အပြင်မပြောဘူးသို့တော့ရှာနေတဲ့လှုပ်ရှားတဲ့ဘဝတိုင်းကြီးဓမ္မမကင်းစီနေဓမ္မတွဲတာဟုတ်ပြီလားကိုတွဲနေတဲ့အပေါ်လေးသာသမီကလည်းမိဘအောင်ပြိတိုက်အမလီအမေမရှိအမေမရှိမဖြစ်ဘူးမပြောဘူးလားအမေတရားရဲ့ဖေတရားလည်းမင်းမင်းငါးသားသမီးတွေဘယ်ယောက်ရှိတော့တော်သေးနေအမကုန်ဘူးလားဘလောက်အကူကိုတည်ကနေအဲ့သံသမီးနဲ့ပြပါတယောက်နဲ့တယောက်မတည်အောင်လုပ်ပေးနိုင်တယ်လုပ်မပေးနိုင်ဘူးပြိဿရေကျတော့အတုကိုအစ်စ်ခြင်းပြီးတော့အစ်စ်ကြတော့ဘင်းသွားခြင်းလာမြန်မာနိုင်ငံကလည်းအတုကတည်းအစ်စ်မပြေဘူးအစ်စ်ကအစ်စ်မပြေဘူးအတုနဲ့မှလုပ်ခြင်းအဲ့တော့ပြိဿရေအဲကြောင့်ဘဝထဲမှာရုပ်ခံရတာတော့မှန်ပါတယ်သို့တော့ဓမ္မတွေးထားပါအားလည်းတွေးထားမယ်အဲ့တော့ဘဝမအားဘူးဆိုတဲ့လူတွေပြန်စဉ်းစားအောင်ပြောမယ်ကျွတ်တော်မြတ်စွာဘုရားကိုပြိဿိုက်ပြန်စဉ်းစားကြည့်လိုက်ကျွတ်တော်ဘုရားသည်လူသားဘုရားလားလက်ဘုရားလားမှန်ပါဗျာတိကျလားတိကျပါဗျာကဲဘုရားမင်းမကိုပွေးပွားဟောတို့တော်အစရှိတယ်နော်အစရှိတယ်နော်မနှောင်းနဲ့မနှောင်းနဲ့ဘုရားဘယ်မှာဖွာတော်ဘူပါသလဲခင်ဗျာဘုရားသခေါ်တဲ့စီးပွားဖြစ်နေတယ်နော်နော်နော်ကိုရှိတယ်ဒီကြောက်ပါရသော်သားရဆင်းနေတယ်ပြောတယ်အဲအာလမီကြောက်တော့လုံမလူကံမောအင်းရင်းတော့တော်သေးတယ်အဲ့တတိရွှေချတာကဲပြိဿယဘုရားလုံမလူကံမောအင်းရင်းတော့ကလူသားတယောက်ရဲ့ပုံစံအတိုင်းမမွေးခဲ့ဘူးလားအမေဘယ်လိုလဲမေရောမာယာမေရောမာယာအမျိုးသမီးများရဲ့ဓမ္မတာအတိုင်းမေရောမာယာဒီလူသားတယောက်ကိုလူသားလို့ပဲဝေဖွားခဲ့
ကျုပ်ခေတ်ကမှာပြိဿအာရတော်ဝင်နေရွှေပေါ်တိုင်းတစ်စီတိုင်းနေပေါ်လာလို့လူကြီးနဲ့ရဲ့ရတာဝေးပြီးတော့ပိုက်ခွဲမိတာရှိသေးတယ်။မေတော်မာယာသဘာဝနဲ့မဝေးခဲ့ဘူး။ဒါနဲ့ပြောရင်တော့ဘုရားကလောကလူကြီးအလင်းမှာလူသားတယောက်လုံးသာမန်ဝေးပွားခဲ့တယ်။လူသားတယောက်ဖြစ်နေရောက်လာတယ်။ကဲကျုပ်တို့ရောဘယ်လိုရောက်လာလဲ။ထူးတယ်။ပထမဆုံးတော့ဒါနဲ့ကြီးလာပြီးအသက်16နှစ်အရွယ်ရောက်လာပြီးကျုပ်တို့ဆောင်ရရပါလို့အတားကြတော့ကျေလာပြီ။ကဲပြိတဲ့ဇတ်တော်ဆက်ကြောင်းနဲ့အရွယ်ကျွတ်တော်ပြသဗျာ။ခုခင်ဗျားတို့ခေတ်စကားလေးပြောရင်ဆုံးသွားဦးလား။ဆုံးသွားပါဗျာ။ဘယ်သူနဲ့လဲ။ဟုတ်။ကျေတော်ရရနဲ့တခါလေးအိမ်တော်ကြည့်သွားပြီ။တယောက်ချင်းနဲ့ဘဝပြီးသွားလား။ဆုံးပါဗျာ။ဘာတို့။ကဲကြည့်တဲ့ကျွတ်တော်ဗျာ။လောကအလယ်မှာလူသားတယောက်လုံးမွေးပွားလာတဲ့လူသားတယောက်ပါပဲ။ဟုတ်အချိန်နဲ့ရွယ်ရောက်တဲ့လူသားတွေပြင်လို့တဲ့အချိန်တော်ရသားလေးကြခဲ့တာပါပဲမကြောက်ဘူးလားပရိသတ်ရေဟောဒဂါကြီးတွေဒဂမကြီးတွေရာထားသလိုပါပဲသာလီရာဟုကလည်းရတာပါပဲမရောက်ဘူးလားရှင်းစမ်းပရိသတ်ရေခံစားချက်ကိုလည်းကြည့်လိုက်ကာမဂုဏ်အာယုံနှွေရာသည်မိုးရာသည်ဆောင်းရာသည်နန်းတော်သုံးတော်မှာအနှိမ့်ကြကာမဂုဏ်အာယုံကိုအပြည့်ခံစားခဲ့ဘူးလားခံစားခဲ့တယ်မခံစားဘူးလားခံစားတာမှကျုပ်တို့တော့သူ့တော့ရှယ်မကြဘူးခင်ဗျားတို့ရှယ်ကြမှာမကြဘူးပြိဿရဲ့နန်းတော်အလေးမှာမောင်မမိတ်ဆန်ကြီးရဲ့ရက်ကိုခံပြီးရတော်ရရခွတ်ကြွေးတဲ့သမင်းဘယ်နှလုံးစားခဲ့မှမသိဒိဋ္ဌကဘောင်ကအဲပြောနေတာကဒုသာတိယောင်ရဲ့ဘဝတိုင်းနဲ့ခင်ဗျားကြီးအကုန်လုံးလှုပ်ရှားပြနေတာအိမ်တော်လည်းကြပြားတယ်သားလည်းရတယ်နန်းတော်ကြီးအလေးမှာကာမဂုဏ်အာရုံလည်းခံစားခဲ့တယ်ဘလောက်တော်ပြည့်စုံလဲဆိုမေးပြီလေရတော်ရညာအကြောင်းကိုစာထဲမှာဖွင့်ထားတာပရိသတ်ကြီးဟောရင်လေဟောရစရာတော့မရှိဘူး။ကြံလုံးတော့နည်းနည်းလေးတော့ပြောရအောင်ပဲ။ဘုရားရတော်ရညာရဲ့အကြောင်းကိုအထက်ကမှပြင်ရတော်ရညာကမျက်နှာကရွှေရစင်းခန္ဓာကိုယ်ကရွှေစင်းတင်းကဘလို့ရှင်ရဘလို့အကုန်လုံးစာဖွင့်ထားတာ။ဒါတွေကဟောလို့မဖြစ်တော့ခဲ့။ပရိသတ်ကြီးရတော်ရညာလို့ရွှေအစင်းလို့နှားတဲ့အမျိုးသမီးဥွေဘုန်းနာမှာရှိတယ်။ကြည့်နေမှာရှိတယ်ပါပါဘုရားတေချာပါပါဘုရားတေချာပြီနော်ကဲဒါကြီးတွေပြောအင်းရဓမ္မကြီးတွေနဲ့စေတော်တွေအားလည်းဘယ်လိုလဲဒီညတော့တွေ့ပြီပွဲကဲဒါကြီးတွေပြောပြောအင်းရဓမ္မကြီးတွေနဲ့စေတော်တွေအားလည်းဘယ်လိုလဲယောတိုင်ရင်တက်ပလိုက်မယောဘုရားမကြည့်ဒီဘဝရေနွေးကတော့မယ်ဆိုအောက်မခံမယောပါလိလို့လေဒါမင်းကြီးပြတ်တယ်လားဘုန်းကြီးပြန်ပြီးဒီအချိန်ကြီးကြောင်းရောက်အင်းရောက်လာပြီလားရှင်တခင်ပြောတာမိမိအကြမ်းမှာဖြေပြီးရင်တော့မှဘောဘာဘုန်းကြီးမင်းတို့ကရှင်နဲ့ပြောလိုက်တာမှဖြစ်ပါဒါကြီးဒီအမှမပြောရဘူးကျုံလေးနေတရားဘွဲဒီတရားဟောတာ၅ဘွဲ၆ဘွဲလောက်ရှိပြီဘေးကြီးဘင်းရဲ့ဘောကဘေးလို့မရဘူးသူတို့ကျတာဘာဖြစ်လို့လဲဒါကြီးကအော်မင်းတည်းရေသူတို့ပြောတဲ့စကားလေးကရှိတဲ့ဘုရားရဲ့အခါကျတော့ပင်ရောရင်ရပ်ဖြစ်မှာမကြောက်ဘူးလား။ဟုတ်တယ်ရေဓမ္မကြီးကပြောရတော်ရလို့ကျောင်းရအမျိုးသမီးရှိတာရှိပါရဲ့ဗျာ။ဘာကျင်းကြီးတွေဖြစ်ဒကာကြီးတွေမင်းတရားမှမရှိဘူး။ဒါပြောရမလဲ။သောသောပြောသူတို့ပြောထားတာရှိတယ်လေ။မရှိဘူးလား။အရင်တော့အိမ်တော်ပြရင်ဘဝမှာအဖေနဲ့အမေကြီးရှိစရာအကောင်းဆုံးမပြောခဲ့ဘူးလား။အိမ်တော်ပြတော့ဒကာကြီးတွေမပြောဘူးလေဓမ္မကြီးတွေ။ဒီလောကကြီးထဲမှာအဲသူတို့ရှက်တယ်မပြောရဲဘူးလားကျုပ်ကကြည့်တယ်မပြောလဲသိတယ်ဘာလို့ကြည့်ရလဲကျုပ်ကတော့ပြိတ္တိုင်းနည်းနည်းစားရပါရဲ့ဖတ်ရတာတော့စားတော့ဟောကြမလို့အသက်7နှစ်လောက်တော့မန္တလေးမှာပွင့်လေးအငင်းကြီးတဲ့ခါလေးခါနဲ့မေတ္တာရုရှင်လုံးနှုတ်တက်တဲ့ခွေရင်းပေါ့မိသက်ပြားကြတော့လူရှင်မပြိတ္တိုင်းမင်းသမီးရာဒီမာလေးမင်းသမီးရဲ့ဘာမှပြန်မပြောရနဲ့မင်းသမီးရှိမှတို့ထားလက်တော့ဘာမှပြန်ပြီးတော့ရဲ့ကြောင်းကြီးမှာ2မျက်နှာညတော်ဘုံမှာ4မျက်နှာပြောင်းဘုံမှာ10မျက်နှာကိုလည်းကလေးဒီလူရဲ့ဘာမင်းကြီးကဘာပေါ်နေမှန်းသိဘူးတောက်တော့ကြမှာသိနေဘာတွေကြိုးနေတာလဲမင်းကြီးကတော့ကိုယ့်ဘုံမှာ10မျက်နှာဩသူကဒါပြောခြင်းမဟုတ်ဘူးနောက်ကြမှာဩသူကရက်စတဲ့တော့ဆယ်ပြားကြီးကခေါင်းနဲ့ပတ်10မျက်နှာရှိတယ်မျက်နှာများတယ်နောက်တော့ဘုံကြီးက4မျက်နှာများတယ်တရားဘုရားကြီးရှင်းမျက်နာများတယ်ဒီမျက်နာတွေဘလောက်များများကိုယ်ဘဝမှာတော့မင်းတို့မျက်နာဘယ်သူပြောခဲ့တာလဲ
တရားကြီးပြောခဲ့တယ်ဟုတ်လားအဲ့တော့ကိုယ်စကားလေးကိုမိနေတော့မရှိသေးဘူးပြီးတယ်ဟုတ်လားအဲ့တော့အားလုံးကိုပြောချင်တာကရတောညာလို့ရွှေသင်းလို့နားရဇနီးမယားကြီးခင်ဗျားတို့လိုပဲမရှိဘူးလားကိသားကြီးရဏရောမရှိဘူးလားရတောညာရွှေသင်းလို့နားရဆိုတော့ညာဦးလာရွှေသင်းမျိုးလို့နားရသားလေးမရှိဘူးလားဒီတော့ကြည့်လိုက်စမ်းဒီတော့အာယုံ၅ပါးကမ္မဂုဏ်တရားဘက်ပေါင်းစုံပြည့်စုံနေတဲ့သိတ္တဒ္ဒမင်းသားဒါနဲ့ပဲဘဝတစ်ခုကိုဆုံးသွားတယ်ဒီဘဝတစ်ခုထဲမှာပဲဖြစ်နေတာနော်သိစိတ်ရင်ဒီတော့ဘဝတစ်ခုမဆုံးတဲ့အခါအသက်29နှစ်ရောက်ပြီကိုယ့်ဘဝကိုခေါ်တော့မယ်ခင်ဗျားတို့မေးနေတရားရှိအောင်မဟုတ်ဟုတ်လားအဲ့တော့ဒီ29နှစ်ရောက်တဲ့အခါကျုပ်တို့ပြဆောင်ဘုရားဘာဖြစ်လဲကဲတော့လောသွားတော့လည်းရှိလိုက်အောင်ရှိလိုက်အောင်ဘယ်နည်းတော့အဖေပြီးတဲ့ပုံကသူ့နဲ့နာမည်တော်တော်ကမင်းကမိကောင်သိတတ်တာတော်မင်းကလည်းတော့မနေနဲ့လို့အဖေနဲ့စိတ်ဆုံးပြီးမောင်းလို့ခံရတာဟုတ်တယ်ဟုတ်ပါဘူးကျတော်ရံနဲ့ရပြစ်သွားတာမဟုတ်ပါဘူး။ကဲပရိသတ်ကခြားစည်းဝါးရဲ့အစီအမံလို့နှလုံးသွင်းလို့မပေါက်တော့အစီအမံတာဟုတ်လား။မှန်ပါဗျာ။ဒါလည်းပါလိမ့်မယ်။ဟုတ်လား။ကဲပရိသတ်ကြီးလိုက်တယ်။ဘာမှခက်ခဲမရှိအရာအလုံးပြည့်စုံနေတဲ့တိတ်တတ်ကပင်သား။ဘဝကိုတန်ဖိုးရှိအောင်သုံးတာလေးကုန်ပဲလုပ်ကြတာပါ။တဏှာနဲ့ထွက်သွား။ဇာတော်ကလည်းထွက်၊ဉာဏ်နဲ့ထွက်။တုံ့ရှိတုံ့ရှိနဲ့တောင်းဝင်းနဲ့ထောက်ပြနေရတဲ့လူကြီးမြင်လိုက်တဲ့အခါဟာတရားလေးဒါပါလေဟာရှင်မင်းသားဟောဒီပုဂ္ဂိုလ်ကြီးကလည်းမင်းသားလိုပဲငယ်ငယ်တုန်းကတန်တန်မာမာချောချောခန့်ခန့်ငယ်ငယ်လေးလွတ်လွတ်ထွတ်ထွတ်ပဲအခုတော့တကြီးတကြီးကြီးလာလိုက်တာလေအတလေးကိုရှင်းစေလောက်ရောက်လာတော့ကိုရိုးကိုမတင်တယ်လို့ပါးရီကလည်းအရင်တော့ခါရီလည်းကိုင်းနာရီလည်းထိုင်းပြီးတော့ကိုတော့ကိုရိုးကိုမတင်နိုင်လို့တောင်းဝေးနဲ့ရှောက်နေရတာဟောလူကိုမြင်လိုက်တာနဲ့သိတတ်တဲ့ဘင်းသားရဲ့နှလုံးသားထဲမှာဘဝထဲမှာဓမ္မကိန်းကိုစပြီအာယုဏဘကံလုံးတို့ရအကြည့်ခံစားနေတဲ့အချိန်ပါပဲနော်ပြိတ္တအလွန်နုနယ်တဲ့29နှစ်ကြာမှာကြီးလိုက်တယ်ဟိုကြီးကန်းဟောဒီဘဂဝီတွေပဲတော့ငါလုံးငင်းငင်းရွယ်ရွယ်ဘဝလေးကနေကြီးလာလိုက်တာအခုတော့ဟိုပြီးရဲ့ရှိပါအောင်သူ့ကိုယ်သူတော်မှာမတင်နိုင်တဲ့ဘဝကိုရောက်နေပြီအိုရာကိုမြင်လိုက်တာနဲ့ကိုယ့်ကိုယ်ကိုပြန်စဉ်းစားပြီ။ဒါလည်းပဲသူ့လိုပါပဲ။ပူရာဆိုတာဘာမှမရှိပါဘူး။ပခုံးလည်းပဲကြာမှခေါင်းပေါက်လာရင်လူသားတယောက်မှငါလေးရထားတာ။ဒီကနေ့သံသံမှမှကျန်းကျန်းမှမှချမ်းချမ်းသာသာရှိတဲ့ရုပ်ပြန်နဲ့တရားပြီ။တပြေးတပြေးကြီးလာရင်ငါလေးပဲသူ့လိုပူတော့ပါတဲ့။ငါလေးတနည်းပူရမှာ။တကယ်ပူပြီလားပြင်းတယ်။သူတော့အိုရာကိုမြင်လိုက်တာနဲ့ပြုံနေတဲ့ကိုယ့်ဘဝကိုဘာနဲ့အသာထိုးလိုက်လဲ။ကိုယ်နဲ့စဉ်းစားလိုက်ရင်အဲ့ဒါတန်ဖိုးပဲ။ကိုယ့်ဘဝကိုပြိတ္တရဲ့ပြိုတဲ့ချိန်တိုင်းချိန်တိုင်းမှန်လေးကြည့်လိုက်တယ်မှာအပလီအခုစနေတဲ့ငါတော့ဆင်းနေတော့ဆိုရင်တော်တော်လေးပြုံဆိုးလာပြီ။ဟောနောက်ပြည့်20လောက်ဆိုရင်သွားပြီ။ငါအိုအိုးမှာအိုအိုးမှာဆင်းရင်လိုက်ပြိုတော့မှာဆင်းရင်လိုက်တော့ကိုယ်ရဲ့အသာက ready ပဲ။မတတ်တာဘူး။ပါပါဘုရား။ပြီးတော့ပူရာကိုမြင်တော့သိတတ်တာပူရာကိုဘဝလေးဖြစ်လိုက်ပြီနာရာကိုမြင်တော့ဘဝလေးဖြစ်လိုက်ပြီသိရာဤမြင်သွားလိုက်တဲ့အခါသိတတ်တာတုံ့လို့မသွားဘူးလားဟုတ်ပါဘူးဟာဒါဘာဖြစ်သွားတာလဲမလုပ်တော့ဘူးဟာမေတ္တာအဲ့ဒါသိပြီနာရတဲ့ဘကနယ်လို့သိသွားပြီဩအဲ့ဒါကိုတို့နဲ့သိမှာပေါ့သိမှာပေါ့မေတ္တာမေတ္တာလေးတစ်ပြည့်သိမှာပဲသူ့လိုရှင်းရှင်းပုံစံတော့ရောက်သိမှာပဲဩဒါဆိုရင်တော့ဘာလေးပဲသိမှာဆိုရင်တော့စဉ်းစားရတော့ပြီသောဝေကဉာဏ်ကဝင်တဲ့အချိန်မှာပဲနောက်ထပ်ဆက်မောင်းနိုင်တော့ပြိတ္တရည်။တည်တဲ့ပုဂ္ဂိုလ်ကြီးမှာတရားအားထုတ်နေတဲ့ဉာဏ်တော့မတွေ့ဘူးလား။မှန်ပါဗျာ။ဟာသူကျတော့ထိုင်နေတယ်ဥမာထိုင်ပြီးဘာလုပ်နေတာလဲ။ဘာလုပ်ရမလဲမင်းသား။တည်သွားတဲ့ခန္ဓာကိုကြည့်ပြီးတော့တနည်းကိုတည်အောင်ပဲဒီခန္ဓာထဲမှာပဲမတည်တဲ့တရားကိုရှာနေတာ။ပြိတ္တရည်ဘဝထဲမှာပါရှာနေတယ်။မှန်ပါဗျာ။တနည်းနည်းတစ်ချိန်ချိန်မှာသုတ်ပြရမယ်ဟောဒီလူဘဝလူခန္ဓာကြီးကနေပရိသတ်ရဲ့တနည်းနည်းတစ်ချိန်ချိန်မှာဘဝထဲမှာတွေ့အောင်ရှာမယ်ဓမ္မဆိုတာလေဟောဒီမှာပဲရှိပါတယ်ဒီတော့တည်တဲ့ခန္ဓာဘဝတစ်ခုတည်းကနေမတည်တဲ့ဓမ္မရှာနေတဲ့ယဟန်ကိုမြင်လိုက်တာနဲ့သိတတ်တာသဘောပေါက်ပြီဟောသိပြီငါဒီငါပြအာယုံကမကုန်တရားနေနဲ့ဘလောက်ပင်ပြည့်စုံပါစေဘလောက်ပင်ချမ်းသာပါစေတဲ့ငါ့ကိုထိန်းတာလို့မရတာကတော့
။ကိုရင်တရားဒီငါဘဝမှာသိရလို့မရတဲ့အရာ၊နာရင်တရားဒီငါတားဆီးလို့မရတဲ့အရာ၊သိရင်တရားဒီငါတားဆီးလို့မရတဲ့အရာ။ဓမ္မဆောင်တွေကဝင်မသွားဘူးလား။ဒါဆိုရင်တနည်းသိရမယ်တန်ဖိုးမရှိတဲ့ဒီခန္ဓာဘာမှတုံးလို့မရပဲပြစ်ထားရမယ်ဒီခန္ဓာတွေကနေဒီသိတဲ့အချိန်တိုင်းတန်ဖိုးမဖြတ်နိုင်ဓမ္မဟောဤဘဝထဲမှာရှာတော့မယ်ဆိုဆုံးဖြတ်လိုက်တာပြိဿတွေအလွန်နှုတ်နေတဲ့29နှစ်အရွယ်မှာပဲအလွန်ရှင်းပြရတော့နေရတော်ရံမနေခဲ့ဘူးတာလီယာဥကအဖေကိုနှောင်ပွဲမနေနဲ့ဖြစ်သွားတော့မယ်တယ်လို့ဤသို့သောအောင်မတိတတိပြည့်စုံမှာထားခဲ့ပြီငါချစ်တဲ့ဇနီးနဲ့သားတော်ငါထားခဲ့ပြီဆိုတဲ့အစိတ်နဲ့အကုန်ကတ်ကြောက်ချက်ချလိုက်တာပြည့်စုံတိစ္ဆာကမင်းသားဘဝတစ်ခုထဲမှာပဲဓမ္မရှာလိုက်တာအတက်ပလောက်တယ်ကဲ29နှစ်တော့တော့မတော်ဘူးအဲ့ဒါပဲအဲ့ဒါလေးကိုဒုပိဿပြောခြင်းတော့ဖယားလည်းပဲလူဘဝတစ်ခုရမ်းမသွားဘူးလားခင်ဗျားတို့လူဘဝကြုံရတဲ့အဖြစ်တွေအကုန်ကြုံမသွားဘူးလားသို့တော်ဒီဘဝထဲမှာပဲလေနေတာခွဲလေကြီးမှာလေခဲ့ပါပြီပင်တော်လေးလည်းပြုတ်ခဲ့ပါပြီချစ်လေးချစ်ခဲ့ကြပါပြီသားလေးလည်းရခဲ့သမီးလေးလည်းရခဲ့ကြပါပြီသို့တော်အထီးကျန်သန္တာဘဝမဟုတ်ဘူးတဲ့ပရိသတ်ကြီးတပြုံကြီးနဲ့နေရတာကိုကိုကတန်ဖိုးလို့မထင်ဘူးလားသို့တော်ဖရာလည်းပဲအဲ့ဒီနန်းတော်ကြီးညာသားညာသမီးညာအတိုင်းဝိုင်းညာတွေကလည်းပဲထွက်ပြီးတော့ဘဝရဲ့မှာဓမ္မရှာခဲ့တာဟုတ်ပြီလားဒါကြောင့်ခက်ခဲတာတွေမခက်ခဲတာတွေအားတာတွေမအားတာတွေကြောက်ကြလို့ဒီလားမဟုတ်ပါဘူးဘုရားလည်းမအားတဲ့ညာဘုရားလည်းတန်ရုံးနေညာတာပဲထွက်သွားတာကိုယ့်အကူမထွက်နိုင်လို့ကျမ်းပါဠိဆောက်ပြောနေတာအမြဲဟုတ်လားမဟုတ်ပါဘူးအဲ့တော့ပြိတ္တရေဘဝရဲ့မှာဓမ္မသိခြင်းတဲ့ပုဂ္ဂိုလ်များသည်နှောင်ကြိုးကိုကျဉ်းဉဏ်ပါမှမမြင်တတ်ဘူးလားအခုတော့ဒုသိတကမြင်ပြီလားမြင်ပါပါဘုရားတချို့တက္ကမကြီးတွေကဘဝထဲမှာဓမ္မတော့မသိဘူးမကြွားလည်းပဲကြောင်းလာရင်ဘုဘောဓမ္မကြီးအသက်ဘယ်လောက်များရပြီလဲဘေးကလည်းချော့ပြင်းတာအသက်ကိုကြီးတယ်မပြောရင်ဘုံဘုံရဲ့ငယ်ပါသေးတဲ့69ခေါင်းလို့ရှိတယ်မသိဒါတော့မှအဲ့မပြောသေးဘူးဟောစိတ်မကြီးသေးဘူးမကြီးအကြောက်သဘောကျတယ်ဘုဘောတတိယကလည်းအသက်က90အကြောက်အပန်ရောပြီပါတယ်မင်းသားသမီးရဲ့ဗနင်းကိုမွေးထားတာမင်းကြီးရဲ့ဗနင်းကအခုဘုရားကံကောင်းလိုက်တာဖြစ်လာပိုလေးအကြီးဆုံးသားအိမ်တော်ကြတော့မင်းလေးတော်ရပြီမင်းကြွားသွားလိုက်တာသားသမီးရဲ့ဗနင်းကမြည်ရဲ့ဗနင်းကမြစ်တော်ရပြီကြွားလိုက်တာသူကြွားနေတဲ့ခေါင်းကြီးရပေးလိုက်ပါရှိတယ်ဘာမှမရှိတဲ့ခေါင်းကြီးနာကြွားနေတာဟုတ်တယ်ခင်ဗျားလည်းဗျာတော့အချင်းချင်းပြန်ကြမှာကျုပ်မရှိတဲ့ခေါင်းကြီးနာမကြွားပါဘူးဘုံဘုံဘုံရင်းနဲ့ကိုအချိုးပင်းပင်းကိုပဲမင်းအဲ့ဒါကျုပ်ကပြောတယ်အထိုးတော်သူကြွားမလဲကြွားတယ်အပတိကျုပ်ရဲ့ခုမှတက်တော်ရင်းလေးလေးကြောရှိပါသေးတယ်တပည့်ဦးကြီးကဘဏ္ဍပါကိုင်းကဘဏ္ဍပါကျောင်းသားဘဏ္ဍယောက်ဘုသူတော်ဘဏ္ဍယောက်ကိုပြောချင်တယ်ကိုယ်ကိုရှိရကိုကြွားရတာဟုတ်လားအဲ့တော့ပြိဿရေဘဝဘောပြိဿရေဓမ္မရှာဖို့တော့မစင်စားဘူးသာပြီးရင်ကြီးကြီးပြီးရင်ကြီးကံကောင်းလို့ပြိဿရေမြစ်တယ်တော့တီတီပိုင်ရလို့နေဦးမှာမသိဘူးဟုတ်လားပြောချင်တာအဲ့လားဒီလေးပဲအချိန်ကုန်နေတာဓမ္မကတကယ်ရှားခြင်းတိတ္တကမင်းသားလိုပဲရှားရင်မရဘူးလားရပါဘူးပြိတ္တကြီးရပါတယ်ရအောင်ရှားဖို့မလိုဘူးလားရပါတယ်ဗျာတိတ္တကမင်းသားတော့ပြည့်စုံတယ်လို့တရားမှမပါဘူးဟုတ်လားသို့တော့ဘဝအတွက်သူရှားရင်ပဲတိတ္တကမင်းသားလို့သံဝေဒဉာဏ်နဲ့ဝင်လာရင်ဓမ္မရအောင်ရှားပါတော့ဒီကနေ့ညဒါကြောင့်ဘဝထဲမှာဓမ္မထည့်ခြင်းတော့ကျွတ်တော့ဘုရားလည်းပဲတိုင်ကြောလိုက်တာဒီဘုရားဓမ္မကြားလိုက်တာပြိတ္တဒုက္ခသရိယဘယ်နည်းချာဘုရားဖြစ်မဲ့စိတ်ချက်ဘုရားဖြစ်မဲ့တရားဘုရားဖြစ်မဲ့ဝရိယဟောလို့၆နှစ်ကျင့်တာပြိတ္တရဲ့တောယုံတော်ဇွဲမတန်တဲ့လူဆိုရင်တောင်းကြောင်းတော့မပြောင်းနိုင်ဘူးလားဘုရားကျင့်တာလည်း၆နှစ်ရှိနေပြီ၆နှစ်ကကြာပါသေးတယ်ဗျ၆လလောက်ပဲဒါအာလောကိတိလာဗာတရားမမတွေ့ဘူး။ဘိုးဟိုမှာရေတော်ရံလည်းငါပြောနေတယ်။သူတက်ငါနေတယ်ပြစ်လာတာမဟုတ်ဘူး။ပြင်ငါသားလေးလည်းကျော်ကြီးနေပြီ။ဓာတော်ကြီးလည်းတင်းတင်းပြန်တော့မင်း။ကျုပ်တို့သာလည်းစိတ်မလည်နိုင်ဘူးလား။မလည်ပါဘူး။ဒလိမ္မာနဲ့လေရာပေါ့။ချင်းရဲ့စကားတော့ကြောင်းလာရင်တော့6ရက်လောက်ဆိုရင်ဘုံဘုံမင်းကဖုံးဆက်နေတာ။ဟာလာတဲ့အတိုင်းမသိဘူး။ဘာလို့မင်းကတရားမထွက်ခဲ့လို့စားရတော့ဆုံးမြောက်ပြောတော့ဘုံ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 ရနေမှာညာပြန်လာမှာကျိုးလို့ဒေဝင်းချွေလိုက်ရှိလို့ဒီနေ့တရားတော်ကြောင့်
သာဓုသင်္ခမေကြာဖမေတရားပဲသောတာပန်ပြောင်းတည်အားထုတ်လို့လည်း6ရက်တော့ဆိုရင်ခါလည်းမျက်နှာလေးရဲ့ရှုပ်မဲ့ပါပဲ။ကဲကျုပ်တို့စိတ်ချမျိုးဆိုရင်ကျုပ်တို့ဒီတရားမျိုးတွေနားရပါမလား။မှန်ပါဗျာ။ဘုရားမဟာဝရိယမဟာသဒ္ဓါနဲ့ကြီးကြီးမားမားကြိုးစားရလို့6နှစ်ကျင့်လိုက်တော့သတ်တော်35နှစ်မှဖြစ်နေတယ်။ကဲဘုရားဖြင့်35နှစ်ကြာမှဘုရားဖြစ်တာတော့ပြိတိုက်တဘောရဲမှာအဲ့ဒီကနေမှနေလိုက်တာနောက်တဲ့45နှစ်ပေါ့ဘုရားဘယ်လောက်နေသွားလဲအသက်ရှင်နေတန်ဖိုးရှိဘူးလားရှိပါဗျာအေးအဲ့ဒါကိုဘုရားကလုံပြသွားတယ်လို့ပဲထင်တယ်ဟေးမင်းတို့လည်းအသက်ရှင်နေတွေ့ကြည်စမ်းအာဘဝကြီးရုံးကန်တရားတို့ဓမ္မမရှာနိုင်ဘူးမပြောနဲ့ငါလည်းပဲအဲ့လိုရုံးကန်သံယောကျင်ကြားတယ်ကနေဓမ္မရှာခဲ့တာအသက်35နှစ်ကြာမှငါဘုရားဖြစ်တာငါဘုရားဖြစ်လို့မင်းတို့ဒီတရားလာရတာလို့ပြောခဲ့တာလည်းမတူဘူးလားဒါကြောင့်ဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်တွေပဲဘုရားလည်းပဲဒီလိုဘဝကိုဖြတ်သန်းရင်းနဲ့ဒီဓမ္မကိုရအောင်ရှာခဲ့လို့ဒီနေ့ကျုပ်တို့ရဲ့ဆင်းရဲခြင်းနဲ့ဓမ္မကိုနာခွင့်ခေါ်ခွင့်ရနေတာဟုတ်လားအဲကြောင့်ဘဝကိုမအားလို့အချိန်မပေးနိုင်လို့စားဖို့နေဖို့ဟိုဖို့ရှာနေရလို့ဆိုပြီးတော့အကြောင်းမပြနဲ့အဲ့ဒီဘဝထဲမှာဓမ္မမပါတဲ့ဘဝကဘဝအလွန်နာတယ်ဟုတ်ရဲ့လေဒါကြောင့်အလုံးကိုခေါ်နေတာဘဝထဲမှာဓမ္မတဲ့ကိုခေါ်တာဘာဖြစ်ဒီညတော့ပြိပောက်ပြီတရားတဏှာကြီး1မိနစ်ပဲလိုတော့တယ်ဆံဝတဏှာကြီးတော့ခေါ်ပြန်တယ်မလို့ပါအောင်စစ်ပြီးခဲ့ပါအောင်ပြိတိုက်ရင်ဘဝထဲမှာဓမ္မတဲ့ကိုတော့ခေါ်ပြီးပြီဒီလောက်တည်းထဲတော့ပါလားဖြစ်ပါဗျာဒါဆိုရင်လူဓမ္မဆွေတော်မျိုးတော်တွေဒီကရှိအာလယလီတွေကလာတော့ဘုရားဘုထွက်ကြပါလားဓမ္မရှာပါလားဘုရားသူမူကြောင့်ကျင်ရဲ့လားဒီဘောင်ဓမ္မဆိုတော့ဘာဓမ္မလဲ ဒီအဲ့ဒါကြောင့်ဓမ္မရှာပါ ဒီတော့ပြောနေတာကအဲ့ဒီဓမ္မကိုလူတွေကြောက်လို့ဒီနေ့ discount ချပြီးတော့ဟောနေရတာဓမ္မလို့ပြောလိုက်တာနဲ့လူတွေကလည်းတရားအားထုတ်တာမတော်ဘူးရှင်မြန်ကြီးသားဘယ်လိုသမီးဘယ်လိုအေးရဘယ်လိုဘီတည်းဘယ်လိုမလာနိုင်ဘူးခင်ဗျာပြောတယ်ပြိဿရဲ့ဓမ္မကိုဖဲကြည့်လိုက်တရားမှမယ်ရုပ်ကပူဇော်တဲ့ဓမ္မအမှန်ပါဓမ္မလေနောက်တစ်ချောင်းချိုးရှုမှတ်ပွားများတဲ့ဓမ္မနောက်တစ်ချောင်းချိုးဉာဏ်တွေ့အောင်အားထုတ်တဲ့ဓမ္မနောက်တစ်ချောင်းချိုးမဉ္စပုံဉာဏ်ရောက်တဲ့ဓမ္မဘယ်လိုမျိုးလဲပြိဿရေဘဝရဲ့မှာဖြစ်ခြင်းရရတဲ့အခြေအနေရတဲ့ဘဝမှာရတဲ့ဓမ္မအကုန်ဖြစ်လို့ရပါလေသာတို့ဒီသာမခေါ်ဖို့သွားခေါ်ဖို့မလွယ်သမီးခေါ်ဖို့မလွယ်အင်ခေါ်ဖို့မလွယ်ရှိပွားရေးကတနည်းလုံးမှတနည်းစားရပြီပြိတ္တေချိန်တော့အကြောင်းပြပါမအားတဲ့ဘဝကိုဒါကိခင်ဗျားတို့အာထုအာထုအာမထုရင်တော့ခင်ဗျားတို့တော့အပင်ရောက်နေပြီဘယ်တော့မှနှိကုပ်ပြီးမဟောပါဘူးရှုမှတ်ပွားများတဲ့ဓမ္မကိုမလုံနိုင်တဲ့ပုဂ္ဂိုလ်အလုံးကြီးဣဖတ်ကိုယ်တော်တဲ့ဓမ္မသူတိုင်းတို့ရင်မရဘူးအကုန်ရပြန်ဟုတ်လားပရိတရားတွေရှိတယ်ပဋ္ဌာန်းတရားတွေရှိတယ်ဓမ္မစကြာရှိတယ်အနတ္တလက္ခဏာတို့ရှိတယ်ခေါင်းတော်တွေရှိတယ်ရှင်တော်မြတ်ဘုရားရဲ့ရှင်တော်တော်တွေရုပ်ပပူဇော်လို့ရတဲ့ဓမ္မတွေမြောင်များစွာပိဋကတ်သုံးပုံမရှိဘူးလားအကုန်သိစရာမလိုဘူးတဲ့ပဋ္ဌာန်းလေးပရိတိခေါင်းတော်လေးရှင်တော်တော်တွေတရားသာသုတ်ကစီတို့ဓမ္မဆွေတော်မျိုးတော်များအကုန်လုံးကြားနိုင်တာလေးပြက်ပြီးတော့ဘဝထဲမှာနေတိုင်းအတိတ်ဓာတ်လေးထားဝင်တင်ထားပြီးတော့ရုပ်ဘက်ပူဇော်ရင်အဲ့ဒီဓမ္မထင်ရင်မရဘူး။ဟုတ်ပါဗျာ။ကြားတယ်။ဒီတော့တချို့ကပြောတယ်။ဟာအယုတ်ရလွတ်ရမလို့ပါဦးခဲ့။အယုတ်ယူမှတော့အသာပဲဆိုင်ရမယ်။အောင်မဲတို့ကအမင်းသားကြည့်တယ်သူကအမင်းသားရဲ့နာနဲ့ပြောတာ။ရွတ်တဲ့ဓမ္မလည်းရွတ်တဲ့ဆွာမရှိဘူးလား။ဘုရားကိုယ်တိုင်မိန့်ထားပြီးတော့ဓမ္မဟောဝေရတ္တိဓမ္မစာရင်ဘုရားရှင်တို့တော်ကတရားကိုတကယ်စနစ်တကျရုပ်ဘပူဇော်တဲ့ပုဂ္ဂိုလ်ကိုတဲ့အဲ့ဒီရုပ်ဘပူဇော်တဲ့ဓမ္မကဘဝစင်းရဲမျိုးစုံကကာကွယ်ဆုံးရှုံးပေးတယ်။နိဗ္ဗာန်ကိုတော့ရောက်တာ။နိဗ္ဗာန်ရောက်လို့မဟုတ်ဘူးတို့တော်ဘဝထဲမှာဓမ္မထည့်ဖို့အတွက်တို့တော်ပိဋကတ်အိမ်မှာပဲနေတယ်၊ရုပ်မှာပဲ၊ဈေးမှာပဲ၊ကျောင်းမှာပဲနေတယ်။ဟာမမှတ်နိုင်လို့မလုပ်ဘူးလို့ဖြစ်ထားကြရလို့လား။ပါဗျာမမတ်နိုင်ရွတ်တဲ့ဓမ္မဘဝထဲမှာထင်ပါဘော။ဘုရားမို့လား။ပါဗျာ။အမလီအဲ့ဒီအယုတ်ကိုအထင်မတင်းနဲ့
်ဒီဒီမကိုဒီလင်းကထွက်ခဲ့တဲ့ချိန်မှာအဲ့ဒီအယုဇံမကလည်းပဲအာတကုအနေနဲ့စောင့်ရှောက်ခဲ့လို့ရှင်ခွင့်ရလာတာ။အဲကြောင့်ပရိသတ်ကြီးဒီအချင်းရွတ်ပါကျားနိုင်တဲ့ပရိသတ်ကြီးခုံတော်လေးတွေပဋ္ဌာန်းလေးတွေရအောင်ရှုအာကျုပ်ကြီးတော်မောင်ကိုဆိုင်ကုလပါလာတယ်။ကျုပ်နဲ့အတူတူနာနေတာဗျာတကယ်ကိုကျေးဇူးကြီးပါတယ်ဒီတော်မောင်နှစ်လကျော်အမလီပဋ္ဌာန်းကြီးတို့နေတိုင်းရွတ်အတူပဋ္ဌာန်းကြောင်းလာတယ်ယူလိုက်တာတတိယရတဲ့ယူလိုက်တာတလားတလားမှ2လလောက်ယူလိုက်ကျန်သွားတယ်ပြိဿရဲ့စင်တန်လုံးအလလားနေတာနှုတ်ထဲမှာထည့်ဓာတ်သွားရင်ယူရင်ဘုရားဝန်ပါပါဒီရောရင်ယူသွားရင်အကုန်ရဒါကြောင့်ရှုမှတ်တဲ့ဓမ္မမလုံးနိုင်လေတော့ယူဖတ်တဲ့ဓမ္မလေးတော့ဘဝရဲ့မှာထည့်ထားတဲ့ပြိဿရဲ့နိဗ္ဗာန်ကိုမရောက်ဘူးဆိုရင်တော့ဘဝမှာကြုံရတဲ့ဆင်းရဲတို့မူရင်စီဝါရင်ပညာရင်အာအရေးကြီးတဲ့ပေခြင်းတရားတော်ကြုံနိုင်တဲ့ကျမ်းမာရေးကိုတော်ဆောက်ရှောက်ပေးနိုင်တယ်။ဒါကြောင့်ပရိသတ်ရဲ့ဘဝကိုအလကားတန်ဖိုးမဲ့မနေပါနဲ့ဘဝအတွက်ရှာပြီးရဖို့တွေပဲကြိုးစားမနေပါနဲ့အဲ့ဒီရှာရင်ဖွင့်ရင်တုတ်တအောင်ကြိုးစားရင်လည်းဘဝထဲမှာရုပ်ဘက်ကိုယ်တော်ရဲ့ဓမ္မကိုခဲ့ပါတဲ့ဘဝရဲ့ဆင်းရဲကိုဆောက်ရှောက်ပေးပါလေ။ကြောက်ပြီနော်ဘာကိုရွတ်သွားတာကိုယ့်အကူကြည့်တာကိုရွတ်ဖို့ကိုရတာကိုရွတ်ဖို့လွယ်လုံးကတော့ပြိလိုက်ပဒ24ပြည့်စီကဘယ်နှပါးရှိလဲဟောတော်ရပါတယ်ပဒ24ပြည့်စီကလွယ်လေလေးရက်တော်လေးဒီမှာရေးမသားဘူးလားဟောဘုလိုရံဒီသိကောင်းရက်တော်လေးဈေးတော်မင်းထဲသွားဈေးတော်မင်းထဲသွားကျောင်းတော်မင်းထဲသွားဟောဈေးရောမကောင်းဘူးတော်တော်တော်ကြီးကြလိကလေးဒီလိုပဲကြာရမနာမင်းကြာဒီလိုပဲကြာဟောရတာရလူတက်တယ်လို့ပါတယ်ဗျာအာပရိုမိုးရှင်းနဲ့ကပါရင်ဒုနက်ဒီလိုပဲကြားလာလို့ပြည်ပြည်ဟောင်းပရိသတ်ရဲ့မြောင်းလေးချက်လေးတကူဘဝစင်းရဲ့အတွက်လွမြောက်ဖို့ရတဲ့ညွင့်ရင်အကျိုးမရှိဘူးလားရှိရပါဘောအမလေးညွတ်ကြည့်ဈေးတဲ့ကောင်ကြီးညွတ်ကြည့်ညွင့်ရင်ရတော့ယူလို့မှမစိုးနေဘူးတခါရင်ဒါလေးပဲဝယ်တဲ့လူကဟုတ်လားအာမပါလို့လေအင်းနေရာလေးပူတော်ရင်ဈေးဝယ်လည်းမလာတော့ငါလည်းပထမလေးဘုန်းကြီးညွတ်လို့ညွတ်နေတာအဲ့ဒီမှာအစ်မနာပါပြီ။တရားမင်းတကြီးဘုရားဝဲတယ်လေ။အထင်ကြီးအောင်လို့ကျွန်တော်အင်္ဂလိပ်သွားလိုက်တဲ့ပြန်ခဏတော့ငါရုံးမယ်။အဲ့ကျွန်တော်ဆောင်းပြလိုက်တယ်။အဲ့ကျန်ဆောင်းပြလိုက်တယ်ဟုတ်လား။အဲ့တော့ပြိတ္တရည်လေ။အဲ့ဒီပထမပိတ်ခုံတော်များပြီးဘဝရဲ့ဒုက္ခချက်ဆင်းရဲများကိုအဲ့ဒီမှာကာကွယ်ဆောင်ရှောက်ပေးတယ်။မှန်ပါပါဗျာ။အဲ့ကြောင့်အယုဇံမကိုထည့်နိုင်ထည့်လို့ရပါလား။မှန်ပါပါဗျာ။လူတိုင်းရွတ်ရင်မရဘူးလား။မှန်ပါပါဗျာ။ရွတ်ပါအောင်ရွတ်တဲ့ဆိုတာပူတော်တာပဲ။ဒီအောင်ကောင်ကိုယူတာမဟုတ်ဘူးသို့တော့ဒီဓမ္မကဆောက်ရှောက်လို့ရောင်းဆောင်နိုင်မယ်။အကျဉ်းအောင်ကောင်ကိုယူတာမဟုတ်ဘူးသို့တော့ဒီဓမ္မကထုံပွားတာတော့ဆောက်ရှောက်နိုင်မယ်။ဓမ္မကိုပြုရင်းနဲ့ဓမ္မကပဲအကျိုးပေးတဲ့အခါဘဝစင်းရဲတွေအဲ့ဒီမှာအကုန်လုံးပြတ်လာနိုင်မယ်။ဟုတ်လား။သို့တော့မိစ္ဆာရဲ့တနည်းတရားတော့ယူဖို့။ဟုတ်ပြီလား။နံပါတ်1လက်တွေကိုဖိတ်။နံပါတ်2တနည်းတရားယူ။ဘယ်လိုယူမလဲ။တနည်းတရားယူဆိုတာသိလား။ဖျားကိုပူတော်တဲ့အနေနဲ့ရွတ်ဖို့လက်တွေကိုဖိတ်တနည်းတရားရွတ်ပြီးရင်အမြဝေလက်တွေကိုအမြဝေပြီးရင်သစ္စာဆိုဟုတ်ပြီလားတုံးချီတကယ်ဆွာအားရှိဟုတ်ပြီလားလက်တွေကလည်းဖိတ်ထားပြီးတော့လက်တွေကလည်းမမြင်ရဘူးလာပါပဲကိုဆောင်တဲ့အေဆောင်တဲ့တွေအော်သူကငါ့ကိုပထမဖို့နာဖို့ဖိတ်နေတဲ့ကနာမင်းလက်ကိုလည်းဖိတ်ထားတယ်ကိုကသတိကျမရွတ်ဘူးဆိုရင်လက်မျက်စိလည်းသွားမယ်နော်ဒီလိုတိုင်းလေဟိတုပစ္စယအရမနာပစ္စယဒီအတဏိသာဟာနဲ့မဆိုးဘူးအနိမတိပစ္စယနန္ဒပစ္စယရောက်ရောက်ဒီနေရာမှာဘုရားကောကောကလာပြီဘုရားမဲ့ဖုံးလာနေတယ်ဟိတုပစ္စယအရမနာပစ္စယဒီပတိပစ္စယနန္ဒပစ္စယဘောမဆုံးသေးဘူးထက်ခိုင်ရအောင်လေဒုက္ခပါပဲတို့ရမယ်ဟိတုပစ္စယအရှိကိုမတော်ကြတော့လက်နဲ့မျက်စိနဲ့ရောအောင်ပဲဟုတ်လားအဲ့တော့အဲ့လိုလည်းမလုပ်နဲ့ယွင်းလည်းသနစ်ပြရတော့ယွင်းနိုင်တယ်လို့ဒီမရောက်အဋိဒံထားပြီးတော့သနစ်ပြရယွင်းကျုပ်ရဲ့ဓမ္မသည်ဘဝတိုင်းမှာဆင်းရဲတွေကိုကာကွယ်ဆောက်ရှောက်ပေးနေကျုံနာပါပါကျုပ်ပြင်းရဲ့သုတောင်းတယ်လို့သစ္စာဆိုအဲ့ဒီအသစ္စာနဲ့ပဲပြီးတော့ဘဝရဲ့သိပ္ပံတရားတွေကလည်းအထောက်အကူနေနဲ့ရှုဖတ်တဲ့ဓမ္မသည်ပါခဲ့ပါလေဒါကြောင့်တိရိယာလောက်ကိုတော့ကာကွယ်ဆောက်ရှောက်ပေးနိုင်တဲ့ဒီဓမ္မကိုနံပါတ်၁ဘဝတိုင်းမှာထည့်ရလာမရပါဘူးသာသေးဒီလိုလေးပဲတော်ပြီလားအရှင်မင်းတို့ဘုရားဟောတဲ့ဓမ္မကဒါလေးပဲပြီးတာလားဟာလို့မပူနဲ့လောင်းပဲနောက်ဓမ္မလေးပြိတ္တိုက်ပါဓမ္မလေးရှုမှတ်ပွားများတဲ့ဓမ္မဟောရွတ်ရွတ်ရံနေတာရှုပြီဆိုရင်ကဘယ်မှာရှုမလဲ
ခန္ဓာမှာဒီစနစ်ကောင်းကောင်းလေးရှာမဟာသတိပဋ္ဌာန်ဤနဲ့ကြိုက်သလားပိဋကသမုပ္ပန်ဤကြိုက်သလားဈာန်ဤခွေကံဤကြိုက်သလားနာဂံဤကြိုက်သလားကြိုက်တာယူဖို့ကြိုက်တာယူယူတာကကိုယ်အလုံးမှတ်ရပါလေကိုယ်အလုံးဟောဒီယုတ်တရားတရားမှာအနိစ္စပဲဒုက္ခပဲအနတ္တပဲဆိုစာထဲမှာပြောနေတဲ့စာစကားတွေကိုခန္ဓာထဲမှာတွေ့အောင်ရှာဖို့ကြတော့မှန်မှရှုမှရမှဟုတ်လားအဲ့တော့ပြိဿရေဒီတိစ္ဆာညာအာမအားလို့ဟိတမသွားတယ်မစိမစိုးအပြစ်ပြောကြမလို့ပိမကိုယ်တာကြီးပိုင်နေတာရတာအကောင်းလေးတာရတာဘယ်နဲ့မိုးလေးအရာတာတနာကြီးမှတ်ရမရဘူးလားညာအရာကိုမှတ်ရမရဘူးလားရှင်းတာသွားတဲ့အပြစ်မလုံနိုင်နေတော့ပြိဿရေကိုချမ်းသာစိတ်ချမ်းသာကိုချက်ချင်းရသေးနိုင်တဲ့တစ်ဆင့်မြင့်လာတဲ့ရှုမှတ်တဲ့ဓမ္မတိအိမ်မာနေရင်အားထုတ်လို့ရပါလေ။မရဘူးလား။ဒါကြောင့်ဒုဓမ္မဆွေတော်မျိုးတော်များနောက်တစ်ဆင့်မြင့်လာတဲ့ဓမ္မတိရှုမှတ်ပွားများတဲ့ဓမ္မသူ့ရဲ့သွားအားကြတော့ခြင်းရကကာကွယ်ရုံမဟုတ်တော့ဘူးလေ။ဘဝမှာလူနေတဲ့ကိုချမ်းသာစိတ်ချမ်းသာကိုအဲ့ဒီဓမ္မကဂိုင်းကြိုက်ပုတ်ချပြီးပြီ။ဟုတ်ပြီလားဒါပေတူကပြောမယ်အရှင်မယဓမ္မလည်းစင်းရဲကလွတ်ယုံပြီးကိုချမ်းသာစိတ်ချမ်းသာလေးနဲ့ပဲတော်ပြီလားဗျာအာမငယ်တဲ့ရာသေးတယ်အဲ့ဒီရှုမှတ်တဲ့ဓမ္မကိုပဲလေဘဝတိုင်းကနေရက်၁၀တလဟာ၄၅ရက်၂လအချိန်လေးထုတ်ပြီးတော့နေရာတစ်ခုမှာဈိတာတစ်ခုမှာဌာနတစ်ခုမှာစူးစူးဆိုင်ဆိုင်နဲ့အချင်းချင်းများရှုမှတ်လိုက်ပြိဿရေမပြတ်မလတ်ဇလသက်ရှုမှတ်ခါကနေရပြီ။ဟာပြိဿရေအဲ့ဒီသဘောလေးအတိုင်းကမှတ်လိုက်ရင်တော့ယုတ်တရားနာမည်ရဲ့မမြင်တဲ့ဆင်းရဲတဲ့အဆိုးများတဲ့အနိစ္စဒုက္ခဘုမတနာဉာဏ်လေးအနတ္တဥပဒနာဉာဏ်လေးအဲ့ဒီမှာတွေ့ပြီ။တွေ့ရင်လည်းပြိဿရေသို့သောဘုန်းကြီးတို့ပြောထားတဲ့ရှုမှတ်ဉာဏ်နဲ့ကွဲတဲ့နာမရူပပြိဿတဉာဏ်အကြောင်းနဲ့ကျိုးသိတဲ့ပြည့်စုံပရိက္ခဉာဏ်ဒီဉာဏ်လောက်လေးရပြီဆိုရင်ဘုရားနောက်တစ်ဆင့် promotion တက်ပေးလိုက်တယ်။ဒီအဲ့ဒီဉာဏ်လေးနဲ့သိသွားရင်တော့အဲ့ဒီပုဂ္ဂိုလ်အပင်လေးပါမသွားရတော့ဘူး။ယမမင်းခေါ်တော်မှာပြိဿရေကန့်ထိုးလို့ရတယ်။သဘောပေါက်ပြီနော်။ကဲအဲ့ဒီဓမ္မအရှင်မလုံနိုင်သေးတော့သို့တော်ပြောတဲ့ရုပ်ရဲ့ဓမ္မအိမန်ကြီးရှုမှတ်တဲ့ဓမ္မကတော့ဘဝထဲမှာသင်မရဘူးလားရှားတဲ့ပြိဿရေကိုချမ်းသာစိတ်ချမ်းသာအရသာတစ်ခုတွေ့အဲ့ဒီပုဂ္ဂိုလ်ကြီးဘဝထဲမှာနောက်ကဓမ္မတွေသင်ဖို့ကြိုးစားပြီးကြိုးစားပြီးပြိဿရေဒါကြောင့်အခြေခံလေးကနေစလုပ်ကြည့်ပါကောင်းလို့လို့ပြီးတာပါဟုတ်လားအေးဒါကြောင့်နောက်ဆုံးဓမ္မကြတော့ဉာဏ်တွေအားထုတ်ပြီးတော့အမရတော့အမလီဝိပဿနာဉာဏ်တော်ဒီတော့ချမ်းသာတာသာတော့တော်ပြီသားရင်းသမီးရင်းဇနီးရင်းလျှောက်ကြပြီစီးပွားဥစ္စာသိရင်လည်းအကုန်ထားရမှာတော်ပြီတော်ပြီဆိုတဲ့စိတ်ဥပိ္ပခာတွေဝင်တိုင်းလို့အပြတ်အားထုတ်နိုင်လို့ပါရမီကလည်းပါလို့များသောတာပန်အစဉ်ရောက်ရင်တော့နိဗ္ဗာန်တရားပေါက်ပွင့်ပြီပြန်ရှုအားသိကြပါပြီမကောင်းလားဒီတော့ဘဝထဲမှာပြိဿရေဓမ္မတွေခြင်းမရဘူး။ရပါလေ။ဒါကြောင့်အလုံးစုံသောဓမ္မဆွေတော်မျိုးတို့ဘဝအတွက်ရုပ်ကံရတာကိုလည်းတားလို့ပြနိုင်ပါလေ။မပြည့်စုံနိုင်တဲ့ဘဝတွေရှားရဖွေရတာကိုလည်းလက်ခံပါလေ။သို့သောအထီးကျန်ဆန်းဆန်းဓမ္မနေတော့ကင်းကင်းကြီးမနေကြပါနဲ့။ဟုတ်လား။ဓမ္မနဲ့ကင်းတဲ့ဘဝကအထီးကျန်တာနော်။အဲဒီသမီးတွေမရှိတာကထီးကျန်တာမဟုတ်ဘူးဟုတ်လားအဲတော့ဘဝထဲမှာလှုပ်ရှားရုပ်ပိုင်ရင်းနဲ့ခဲလို့ရတဲ့ရုပ်ပတဲ့ဓမ္မတွေစနစ်တကျထည့်ပါတော့ရှုမှတ်တဲ့ဓမ္မတွေအိမ်မှာရှင်းဆုံးပါတော့ညတွေ့အောင်အားထုတ်တဲ့ဓမ္မတွေအတွက်ဘဝထဲကနေရက်တိလာတွေပြီးနိုင်ဖို့ထုတ်ပါတော့တဲ့အဲ့ဒီအသိရောက်ရင်တော့မညာဘုံညာဓမ္မကတော့တားလို့တော့ရမှာမဟုတ်ဘူးဂုံဘုံဘုံဘုံမဆက်နဲ့ဆက်နဲ့ဘဝကိုသွားနေပါပဲဟုတ်လားအဲ့တော့ဘဝထဲမှာဓမ္မလေးအကုန်ခဲလို့အဲ့ဒီဘဝတစ်ခုကိုပြန်ရခဲလို့ဘုန်းကြီးတို့ကဒီနေ့ဒီရာဒီမှာဘုန်းကြီးတို့ရှင်းရနေဆိုရင်လက်ခံထားတဲ့တရားဝဲအလုံးကုန်ပါပြီ။နောက်ရက်ဒီပြေးလိုက်ပါပြီ။နားပါတော့ဟဲ့ဒီရာဒီအတွက်ဆရာဒီရာဒီတစ်ခုလုံးပြီးကြနေလေအလုံးဘဝထဲမှာဓမ္မထည့်ဖို့ဘုန်းကြီးတို့ခေါ်တာပါ။ဟုတ်လား။အဲ့တော့အလုံးတို့ဓမ္မဆွေတော်မျိုးတော်များဘဝကိုအကြီးကျယ်ဆန်းဆန်းမနေပါနဲ့တရားအနည်းချုပ်ရရင်ဘဝသည်တူတလားရှိသလားတူပါရဲ့ဗျာရှင်တော်မြတ်ဘုရားရှိခိုးပင်လည်းဘဝမှာတူတူသေးလားအရှိကြီးလားတူ
တတော်ဘယ်လောက်လဲတတော်80အထိနေပင်ကြီးသွားရညာတော်နေပင်အသက်80ဆိုတဲ့ကာလလေးမှာဒုပရိသတ်လိုပဲသိတတ်တာမင်းသားဘဝမှာအိမ်တော်လည်းကြတာလည်းရကာမဂုဏ်အာယုအစုံခံစားပြီးတော့ဒီဘဝလေးကပဲရုံထွန်းပြီးတော့ဓမ္မကိုရှာလိုက်တာတလောကလုံးဒုနဲ့ဓမ္မတတော်အလုံးရဲ့ယုံယုံဥခိုက်ပူဇော်ထိုက်တဲ့ဆရာဘဝကြမသာဘူးလားဒါကြောင့်အလုံးဒုဓမ္မဆွေတော်မျိုးတော်ရဲ့ဓာလေးကိုအာယုပြုပြီးတော့ဩတို့ဘုရားလည်းဒီလိုရှာသွားတာတို့လည်းပဲဘဝလေးကနေဒီလိုရှာရင်တစ်ဆင့်နဲ့တစ်ဆင့်မြင့်တဲ့ဓမ္မတွေရမှာဘုံရှာတော့မယ်ဆိုပြီးတော့ဘဝကိုဓမ္မတွေ့၍ဒီနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေဒါလို့ဆိုရင်သင်တတ်ပါဟုတ်လားဒေဒေတံသုဒ္ဓဗောဓေနာသုနေတဝါဓမ္မသေသနံအဝိနန္ဒနာသိတေနမာတုသာဓုနိပါတခာသာရောတယနာလာကြပါရဲ့ယရကရမပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗောဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓတရားပြာကိုပြီးစွန်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံဝတ္တော်မှဒေသိတံတသိခံဟောကြားအပ်သောဣမံဓမ္မဒေသနံဘဝရမသံဝနီအချိန်တွေဘဝတကူကိုဟောမှာဆိုတဲ့အတွက်ကြောင့်အချိန်တိုင်းမှာရနိုင်တဲ့ဓမ္မကိုတွဲပြီးတော့ထည့်ဖို့ရန်အတွက်သတိပြည့်တဲ့ပေါ်ကြတဲ့ဒီတရားဒေသနာတော်မြတ်ကိုသုနေတဝါကောင်းစွာယုသိနာကြရသုံးပြီသည်ဖြစ်၍အဘိညာဏစိတ်တေသအလွန်မြတ်သရွှင်လန်းဝံမြတ်ဝံသာပိဋိဖြာကြကုန်လျက်အဘိညာဏစိတ်တေနာပရိကိုရောသူလည်းပဲတရားဝဲဤတပြည့်တပြည့်နဲ့ပြီးတော်မယ်ငါတို့လည်းပဲတရားဝဲဤတပြည့်တပြည့်နဲ့နာရသာဝီတော်မယ်သာရောင်းကားတို့အာနာပါနတဏှာဤခွေလီလောက်တော့ဟောမသွားပါလားယေလို့နိုင်လေးနေတဲ့ရှင်စိတ်ထမမကြည်မလင်နေကြရဲ့ခင်ကြရမယ်ဆိုရင်ပရိသတ်ရဲ့အပြစ်တော်ပြင်းနေပဲပရိဘုရောကကြည်ကြည်နဲ့နဲ့နေပဲအပြစ်ကိုပဲခံသွားပါမယ်ဒီဘုရောကိုယ်တိုင်ဒီမင်းရဲ့ဘဝရဲ့မှာဓမ္မတွေတွေ့ပြီးတော့ထင်ရတဲ့ဇာတဲ့ကပေါ်ပြန်နေတဲ့ဟောဒီယုတ်တရားကဒေါ်ကြတစ်မျိုးလာပြန်ပြီဒေါ်ကြတစ်မျိုးပြတ်ပြန်ပြီဒေါ်ကြတစ်မျိုးဖြစ်ပြန်ပြီနဲ့ဆရာဝန်မျိုးမျိုးနဲ့ပြတ်လိုက်တိုင်းမှာအရှင်ဘုရားနာပါဘုရားနာပါဘုရားဆိုရဲဆရာတွေပြောတဲ့စကားနဲ့အကျဉ်းချင်းမင်းများခဲ့ပါပြီဒါကြောင့်ဒီကက်ကနဲ့ခတ်မိုင်မိုင်နဲ့ဟောနေရပါတယ်အဲကြောင့်ခင်ဗျားတို့ကလာနေတဲ့ခြင်းဒီဘိုးတော်ကမိနစ်ကြီးတော်တော်လုံးနေပါပြီသာယောသာသမိခြင်းကိုရင်စာဤကုမောင်းနှမခြင်းကိုရင်စာအသွေးသားခြင်းကိုရင်စာဟောဒီကိုယ်တော်သာငါသားလေးငါမောင်လေးငါညီလေးငါအကိုကြီးဆိုရင်ငါဟောခိုင်းပါမလားကိုယ့်ကိုယ်ကိုပြန်ပြီးတော့မိကြီးကရေးရေးလေးအမှန်ပေါ်ရင်ပရိသတ်ရဲ့အပြစ်တော်တင်မှာမဟုတ်တော့ပါဘူးဒါကြောင့်ရေးရေးလေးအမှန်ပေါ်ရင်ကြည်လင်တဲ့စိတ်ကလေးတွေအမြန်ဝင်ဒီကြေနဲ့ကြည်ကြည်လင်းလင်းဝမ်းရောက်ဝမ်းသာပီတိကြကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော့တန်ကိုပါသတာသုံးကြိမ်သုံးဝါနှုတ်ရခိုင်းပြီကောင်းစွာပါသည်ကျွင်းလိုက်ကြလေကုန်ရသည်